မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အခမဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်တခြားလူမှာမဟုတ်ပဲကျွန်တော်အလုပ်ကိစ္စလာတဲ့ဥစ္စာကိုဟိုဟုတ်တော့ဟုတ်ပါတယ်ဟိုအိမ်မားကလေကျမတယောက်ပဲဆိုတော့ပတ်ဝန်းကျင်တစ်မျိုးထင်ပါဆိုလို့ပါပြောကြရှင်အဲ့ဒီအပဲပြောကြမှာဟာဒုက္ခပါပဲခင်ဗျာအကြီးတယ်ပါဗျာကဲနေစမ်းခင်ဗျာယောက်ျားအောင်အပြင်းသွားတယ်ရှင်ဟာကျွန်တော်နဲ့အလုပ်ကိစ္စပြောဖို့ဒီနေ့ချိန်လာတာဘာလို့ပြင်သွားတာဖဲသွားတာလဲအဲ့ဒါတော့ကျမလည်းမသိဘူးဘယ်သွားမယ်ဆိုတာကိုလည်းကျမကပြောမသွားဘူးဟာဒုက္ခပဲကဲခင်ဗျာမသိနဲ့ထားတော့ခင်ဗျာယောက်ျားပြန်လာတော့တေချာပြောပြလိုက်နော်ကျွန်တော်တော့ဆင်ရပေးပြီးသားအိပဲတွေကိုဘဲတော့ယူလို့ရမလဲလို့ဒါမှမဟုတ် तू ပို့ပေးမလားလို့အဲ့ဒါလေးမေးပေးပါနော်အဲ့ဒါတော့မဖြစ်နိုင်ဘူးထင်တယ်ဟာဘာဖြစ်လို့ဘာဖြစ်လို့ဘာလို့ဖြစ်နိုင်မှာလဲကျမတို့ဇီယာပဲတွေကိုကိုလင်းတွေကိုအကုန်ရောင်းမိတာရှင်ဟာဟိုမမဖြစ်နိုင်ဘူး तू သိလို့နေတာလေဟုတ်ခမရကြာဒီပဲတွေဘယ်သူမှရောင်းလို့မရတော့ကျွန်တော်တော့အကုတ်ဝဲမယ်ဆိုပြီးဆင်ရတက်ပြီးသားဘယ်သူမှရောင်းလို့မရဘူးခမမသိလို့နေပါလိမ့်မယ်ကိုလင်းလေးဇီယာဆင်ရမလို့လေကျမကိုယ်တိုင်ထားတာရှင်ဟာဟာဇင်းနေတဲ့တယောက်တော့မသိဘူးရှင်ဟဲ့မခမရလို့เสียงอยู่ท้าไล่ล่ะข้าแม่เจ้าจําไม่ได้หรอกล่ะติดตาเว้ยจม้าคุณหลุมมาไม่รู้รู้ชื่อเลยตู่อลุลุตะเปะปะสงจม้ามีน้องมีแย่มาหมดชินไปท้าได้เสียงงวยสุดาละเนี่ยลองซะไว้มากုံมีแล้วไม่ติดฮะมารู้ได้บ่ซั่นเนี่ยอลุลุเนี่ยข้าแม่รู้ถ้าเจ้าเนี่ยไม่สังข้าแม่รู้ว่าถ้าไอ้นุ้ยเยกิษาเจ้ารู้เนี่ยสั่นนะข้าแม่รู้กုံมีซี้รู้เจ้ารู้ก็เว้ยโหเสียงไปพี่ตาผิดแต่ด้วยบดุมายาวรู้ไม่อยากอะล่ะเว้ยเจ้าเนี่ยสั่นเตียวๆๆเจ้าเนี่ยปะสงตัดมาเนาะข้าแม่รู้มีสึกก็ทีนี่บ่ตู่ก็จะได้ชื่ออ่ะฮะဟာခမည်းယောက်ျားဘယ်သွားလဲဆိုတော့ခမည်းတကယ်မသိဘူးဆိုတော့သိကြရယ်နော်သိဘူးဟာပြီးရောပြီးရောခမည်းယောက်ျားကဘာမှရှိတယ်ဆိုတော့တုတ်ကတက်အပ်တည်နာမည်ကချစ်ဦးတယ်ဒီမျိုးကဘယ်နဲ့အကြရာစာအကုန်သိတယ်အခုချိန်တော့ဆိုရင်ခမည်းယောက်ျား तू ခြေပုံးကုတ်တဲ့အိမ်မှာနှက်နေလာရောပေါ့ရှင်မဟုတ်ကြရင်ပြောနေနော်ဘာလို့မဟုတ်မှာနာမည်တွေနေရာလိုက်စာအတိအကျပြောပြရအောင်မလားနော်ကျွန်တော်တို့ဆင်ရပေးတာတော့အဲ့ဒီအိမ်ရှင်းမှာသွားပေးရဟုတ်တယ်အဲ့ဒါကြောင့်အဲ့ကိစ္စခမည်းမသိရနေပါဘောကိုယ်နဲ့ဘာလို့မရှိဘူးသို့ရှိပါလေဗျာ။ဘာမျိုးဘယ်လိုလုပ်သိလဲ။ဩကျွန်တော်လာအတင်းမတက်ခိုင်းကြတဲ့ဘောပေါ့ဗော။ငါစားပါညနေညနေ။ကောင်းနေ။ကောင်းနေ။ကောင်းနေ။ချစ်ဘူးချစ်ဘူး။ရောက်ချုပ်ပြီးဘာလို့ရှောက်ပြောနေ။အမညာအလုံးမပြောစေချင်စောစီထွက်တွေ့ပါလား။ဘာလို့အိမ်ထဲမှာဖုန်းနေလဲဗျာ။ဩမင်းမဟုတ်တယ်ရှုံပြောနေနော်။မဟုတ်လားလှုပ်တာခင်ဗျာ။ဟုတ်တယ်လေခင်ဗျာ။ကျွန်တော်နဲ့ရောင်းမယ်ဆိုပြီးသဘောတူပြီးဆင်ရန်ယူထားပြီးမှပြည်စည်းပေးချင်ကြမှာနောက်တစ်ယောက်ထပ်ရောက်တော့ခင်ဗျားအဲ့ဒါပါသဘောလေးဗျာအဲ့ဒါကတော့ကိုလင်းနေရရှင်းတော့ထက်ဈေးပေါ်ပေးတာကိုဟာအဲ့လိုလုပ်လို့ရမလားအယောင်းကလုပ်လို့ဆိုကတိနဲ့လောက်ရတာလေနေစားမနေစားခင်ဗျားတော့ဈေးပေါ်ပေးတဲ့လူရောင်းနေပါဟလားဟုတ်ပြီရတယ်အဲ့ဒါကျုပ်နှစ်ဆပို့ပေးမယ်ပို့ပေးတယ်ဆိုခင်ဗျားတို့ပြည်စည်းလိုချင်လုံးလုံးမလို့ဒီကောက်လင်းလွင်ဆိုတဲ့ကောက်ဝင်ကြော်သွားတော့မခံချင်လို့အဲ့တော့ဒီကောက်ပေးထားတဲ့ဈေးကိုကျုပ်တို့ပြန်ပေးလိုက်ကျုပ်တို့ဒီကောက်ကိုသွားပေးမယ်ကျုပ်ကကျုပ်ကပြောတဲ့ကတိကခင်ဗျားတို့ဈေးပို့ပေးမယ်။ဒါဒီဒီချိန်ပဲခင်ဗျားတို့ကတိမတီးရဲ့လူတွေနောက်တစ်ချိန်လည်းအလုပ်လုပ်ဖို့မရှိဘူး။ဟာ!ဟာ!ကိုကျူ!ဟိုတပည့်ဝင်ရှင်းလို့လား?အဲ့လိုမလို့ပါဘူးဗျာ။တပည့်ဘု
ို့ရှင်းမလို့စင်းရှင်းလို့ဟာဟာလုံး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 အခုမင်းမဆန်မင်းကိုပြန်ပေးပြီးဖြည့်ရှင်းတယ်ဆိုတော့ငါအရင်ကျေးဆုံးဖြည့်ရှင်းတာနော်ငါဟိုမှာမင်းနဲ့ပုံပြီးပေးခဲ့မင်းသွားကြည့်လာမင်းလည်းရောက်မှာမဟုတ်တော့အဲ့လိုလှုပ်လှုပ်ပဲရမှာတော့အလုပ်လုပ်တော့လှင်းတဲ့လူစားမှာပဲဟာမင်းလှင်းနေဆိုရိုးရိုးသားသားလှင်းနေကွာမင်းစီးဝါးရင်မှာမရိုးမသားလှင်းတာအဲ့ဒါအရေးချင်းတခုမဟုတ်ဘူးကွာအဲ့တော့မင်းကငါတစ်ခါလေးပြောထားမယ်နောက်ဆိုရင်မင်းငါ့ခွင်ထဲကိုကြော်လာလို့စိတ်မကူးနဲ့အေးငါလည်းမင်းခွင်ထဲကိုရှောင်လို့တော့မှကြော်မလာဘူးငါအဲ့လိုစီးနေနေတဲ့ကောင်စီးဝါးရေးလှုပ်တယ်ဆိုတာစီးနဲ့ကန်းနဲ့လှုပ်ရတယ်အဲ့တော့တော့မင်းကိုငါဒီလိုစကားရဲ့ထပ်မပြောချင်ဘူး။ဟုတ်ပါ။ပြ။အကြည့်ပြောရှင်းတယ်နော်။ဒီကောင်လေးအုပ်စုလိုက်လာပြီးအနိုင်ကျင့်သွားတာပေါ့။ငါတို့ငြိမ်ခံလေလို့မဖြစ်ဘူးကြာ။ဟုတ်။တုံးလုံးနှစ်ယောက်မလို့ကျွန်တော်ဒီတိုင်းကြည့်နေလိုက်တာနော်။နှစ်ယောက်နှစ်ယောက်ဆောင်းဆောင်း။ဖို့သွားမှာပေါ့ဆရာ။အစီအစီဘာလို့ချင်ပြော။ဒီကောင်နောက်ဆိုပြောရဲဆိုရဲမရှိအောင်တော့ပညာပေးရမှာပေါ့။လာကျိုးနဲ့တည်းခဏထောင်း။ဟိုဘဲရွာရောက်လို့ရှိရင်အလုပ်ကိစ္စလေးခဏထားပြီးဘိုက်ကိစ္စလေးရှင်းအောင်ငတ်ကြည့်ရဲနော်ဘိုက်စာလုံးလို့ကဟုတ်ပါတယ်ကွာမင်းလည်းတလန်းပြီးတလန်းလျှောက်လာတာဘိုက်တည်းစားလာပြီးတော့ဘွီခွီခွီနဲ့မြည်နေပြီခင်ဗျားတို့ကလေကားလေးစီးနေရညိမ့်နေဘာသာမှမထွက်ဘူးနော်လမ်းလေးနည်းနည်းလျှောက်တာနဲ့ဘာဖြစ်တယ်ညာဖြစ်တယ်ဘိုက်ဆိုင်အတန်းနေထွက်လာပြီဟမ်မင်းလည်းစားချိန်တိုင်းတော့ပြောမှာပဲစားမှာပဲမင်းကအလုပ်ထဲမှာစိတ်ဝင်စားနေတဲ့ကောင်ပြီးတော့ငဲကုန်ရှိတယ်ငါတို့နဲ့မတူဘူးလေငါတို့ကအသက်ကြီးပြီဘိုက်စားတယ်ကွာဟုတ်ပြီကွာကဲပါဗျာအလောက်ထိပြောနေစရာမလိုပါဘူးနော်အလောက်တော့စားနေနဲ့ခင်ဗျားတို့အလုံးမလုံးကအစာရင်ကျွေးမယ်ဟုတ်ပြီကောင်းတယ်ဟမ်မင်းလည်းအစာကျွေးအောင်မင်းမယိုင်းလိုက်လားဘိုက်စားတယ်ဆိုဟဲ့ကောင်ဘိုက်စားတော့ဘိုက်စားတာပေါ့မင်းလည်းအစာကျွေးရမှာလို့လူလူပြောလေကွာအစာကျွေးမယ်ဆိုလူလူပြောတာလေအစာစားစားတာအစာမဟုတ်ကဲပါကွာမင်းလည်းခမီးကျွေးမယ်ဆိုပြီးတော့ပါမင်းအစာကျွေးမယ်ဆိုအကုန်လုံးတိရစ္ဆာန်တွေဖြစ်မကုန်ဘူးလားအဲ့ဒီမတော်တိုက်ဆံဖြစ်တာရေးမကြည့်ဒီမှာမင်းကိုတည်းကမှာအူကြီးဟိုမှာနေဖြစ်နေပြီ။အဲ့နဲ့အူကြီးဟိုမှာမှာလို့တက်ကြည့်တာလည်းသူ့ရဲ့ဆိုင်မှာနေမဆိုင်ပါဘူး။ဟုတ်ပါဗျာ။ကျွေးမယ်ကျွေးမယ်ရှေ့တွတ်တွေ့ချင်းဆိုင်မှာချက်ချင်းကျွေး။အေးစားမယ်စားမယ်စားမယ်။စားမယ်စားမယ်။ဟဲ့မယ်။ဟမ်မင်းတို့တည်းကချစ်ဦးစော်မလို့လေ။ဟမ်အကျွန်တော်ပဲ။အာဘာရောင်းရရှိလို့လဲ။စပါးလားပဲလားနှမ်းလား။ဟဲ့။ငါတို့ပစ္စည်းအဟောင်းရောင်းတော့ကောင်များအောင်းမင်းလား။ဟမ်မင်းငါတို့မီးတော့ပဲဖြီး။အေးဒီချစ်ဦးစော်ငါပဲမဟုတ်ဘာပြော။ချစ်နေတယ်လေ။အေးအဲ့ဒါဆိုရင်တော့မင်းတို့တစ်ခါသတိပေးလိုက်မယ်။အယောင်းဝယ်လို့တဲ့နေရာမှာဂွေမကြုံ။ကိုလိုကိုကိုလိုသူများလိုကိုဝင်မရှုပ်နေဒီနေနေစမောငါဘာခွင်းနေကြော်ပြီးဘာတွေရှုပ်နေလို့ပြောစမောပြန်မမင်းနဲ့ပြောတော့နားထောင်နားမထောင်အသားနာတတ်တယ်ဟာငါချင်းချောက်ရှင်နဲ့ချင်းချောက်ရအောင်ဒါမင်းမဲ့တိုင်းပြီမဟုတ်ဘူးကွာငါတို့ကတမအာဇီဝကောင်းရောင်းကောင်းဝယ်လှုပ်စားနေတာဘသူမိမ့်မှနားခံစရာမလိုအစ်စ်နေစမောငါကောင်းဟုတ်ပဲကွာဟမ်တွန်းနေကွာเสียอูပြောလိုက်သူများကိုရှူးမတိုက်နဲ့လို့တတ်သိရှင်ကိုယ်တိုင်ထွက်ကြိုင်လို့เนาะမင်းတို့လည်းသူများရှူးတိုက်တယ်မကြိုင်နဲ့သွားပြီးပြုတ်ထွက်ကုန်မနားလဲသွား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 ဖာကောင်းတယ်မင်းဖာဖာဟဲ့ကဖာဖာကိုကရကိုပြူမင်းလည်းကွာဖိုက်စားပါလေဆိုမှာကွာသွားထွက်သွားလို့ပြောတယ်ကန်ကြီးမလို့ကိုပြူရဲ့ခက်စားလာလာတမင်းကျွေးနော်အေးပါကွာပြင်းပြင်းအရေးတမငါကြီးကြာနေပြီသွားမသားလက်ချီသွားလဲပြန်စားဘယ်နာများသွားသေးလဲဩမေစိတ်အေးထားပါမဲမမနာပါဘူးမဲအမေသားကြောင့်တည်ရမှာဒါတော့လက်တော့အမလီသွက်တာမသွက်တာပါထားရဖြစ်တဲ့ဆိုရဲမကောင်းဘူးသူ့ဘက်ကနိုင်လည်းမကောင်းဘူးကိုယ့်ဘက်ကနိုင်လည်းမကောင်းဘူးသူကခန်းလည်းမကောင်းဘူးကိုကခန်းလည်းမကောင်းဘူးငါသားရဲ့အဲ့ဒါကျွန်တော်ပြောတာတော်လေးဒီကောင်ကတော့ဒေါသကြီးတာရှာမရှင်းနဲ့နင်တို့ပါသွားရတဲ့အဲ့ခုလိုဖြစ်တာနင်တို့အသုံးမကျလို့နင်တို့မြောက်ပြီးလို့ဘာမှမဟုတ်ဘူးတော်လေးတော်လေးတော်လေးကျွန်တော်တို့မြောက်ပြလာမှာပါဘူးဒီကိစ္စကလေတစ်ဖက်ကတော်တော်တရားလုံလုံဖြစ်တာသူလည်းမမှားဘူးကျွန်တော်လည်းမမှားဘူးသူလည်းပြတာငါအခုသွားတိုက်ကုန်လေအေးမေနေပေါင်းစိတ်ကိုထိမအောင်မေရဲ့ပ
Di kau ni betul kailai dah le soal, tak maybe. Nau lo melu ye awak, nanti dia cing lagi. Di kau di lo ye bang, buat apa sih buat? Amat buaya me buaya ngam me eli, sih buaya me sih buat. Eh dah lo me gabia lo kani dah hati me tengen, mei macam siapa? Mei macam siapa? Ha? Mei macam siapa? Mei macam siapa? Bapa macam saya bawa me lah. Eh saya nak bawa macam saya malah. Mei tu kuat, tu lo me soye, mei macam mau ye melu me soye. Bibi melu elu cah me tu siapa? Macam apa? Mei nama seni ada wo cing tengen mei macam. ยอมแม่ไม่มาไม่ชาไปแม่ไม่ทำมาเช่นมาอะไรจะโน้มเลี้ยวสิเลยโดนเลยเนี่ยเนี่ยโน้มเลี้ยวสิเลยคู่รบสิล่ะบ่เอ็งไอ้งาทำเองงอเนาะอามนาป้ามนามีโอ้สบีป้ามาต้องชาเลยก้าวหนึ่งก้าวหนึ่งงาช่วยไม่เนาะโน้มเลี้ยวรู้เรื่องไม่เป็นเลยโอ้ยเนี่ยไอ้ตัวโคกัดตัวที่ก้าวท้อเขาเลยดิดูว่าท้อไกลหรือจะโน้มมีมันเลยล้านสวยได้เลยเนาะเฮ้ยเพื่อนจะงานจ้อยเนี่ยอ้าวบ้าจ้อยเนี่ยเนี่ยโน้มเพื
悄悄去我撇掉了家。没下的哟。哈，找到你在的，你在的，嘿，怎么样？没下的吧？我把你在的。哦，好的。哎，你撇我，我把人交你，没弄多大呀？隔壁老公牛，哎，我得吧啦。嗯，下的。嗯，没得的吧？阿哪的阿姨？我路多少路没密码了，别多了。在哪里？哦，我悄悄的嘛，等我过来，悄悄啊。哦，妈也来变多了。哦，都变多了嘞。好了不？我屋里有对阳天窗多少了？了，那明年收银都没几了。收银来多？这个多少了？这个来多没？来多没？那个，那个，我收到的多少？明天他不给咱们屋里，就给他，就给他。录音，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 录音。我今朝让你来借户对了吗？对了。借户没多了。哦，借户没多了，说都还没弄弄对嘛？罗，我这下也没管啊，偏偏都管。他表没？好，这走。我来，借户又叫我交钱了的。这下给他们修了。看那哪条命了？病了？没没表啊？你你干嘛表你呢？干嘛？表点心来，面表点，露个腿啊！哎，表没？哎，那是表没？哥啊，你哥啊？表你？表没你？哦，酒啊你？悄悄的，哦，悄悄的，我这里也没啥，你最表。哎哎哎，表没？哦，滴溜滴溜溜，哦，酒啊你？悄悄，都谁问啥来？出来叫表他屁么子？表他路还没远呢，没啥那路把路烂命。哈我。三五了嘞，冇好过嘞。冇得嘞，我过路啊，七五月二个晚回来嘞。比如阿龙没变呢，过路呢，我那边我带没嘞。阿龙表，表包，阿龙表包，快点上表拿。表包，阿拉不包。我过路啊，你过二嘞是吧嘞？我单位现在带两米啊。你过牛肉二啊咯，盐多大几啊？阿龙出来叫吧。啊，都啊多大大几啊吧？吃他的，他都不喜欢嘞。好吧嘞，悄悄哎，悄悄对嘞，带没嘞。好哩，表嘛，都要摆在木里叫，都谁问他的讲嘛哩个？伢一边，哎那有白牌表嘛？悄悄，也是没几块板了吧？好点呀，好点呢，好点。有吗？啊，有吗？表有吗？我都什么时候做啊？这个吧，我都悄悄的。哎，你啥子看表没弄完的？过路来几的？过路过来没有别个的。好点，哎呀，我来几的啊？路，哎，弄完的，悄悄的，都尿都进的空里来的。哈？哈？你的？哈？没谁听着？谁听？啊，旁边落来，旁边落来。垃圾啊嘛的，人的眼空里的，人的眼空里的。走走走走。好吧，哎呀。就那都是俺来表了，谁表俺们来？哈哈，过去嘛，我们表了没表哩？表俺们不，表们属于今年要来比。给多少？给多少？要，我来拿来比。多少？你们表表表，我来打开了。我昨天讲的，过路线的，过路边阿哥的嘛，就过路阿比我拿的嘛。嘿，过牛肉年纪大的给表忘，老表多来说了，没有呢。哈，这个我爸妈都没表啦。英格兰路，哎呀，爸妈都表嘛的，爸妈都没表嘛不？都阿爸妈没丢书，丢丢丢，过路来来，阿弟给啥好地钱的啦？过路没表都阿写比了，没表，没表我嘞，没表我嘞。我爹妈玩呢，妈都在了，这悄悄呢是干表情的。好，好给，要吧。啊，没屋里，我今朝我悄悄不也是干表情的。要吧嘞，今朝屋没表完表。啊，没在屋里。啊，小姑娘，我今朝，我阿奶呢，悄悄呢，那要出来是干，奶奶老表情。要吧嘞，要吧，嘿，都在上面了呗。那怎么弄？都给我跑了多少？哦。今朝表姐呢是干哩？我都落来洗呢，表都没讲了吧？阿表我没落来。啥？哦，我就干啦啦。
magazine mah apa ni? Oh, hoda. Magazine yang jauh biar magazine, no. Ha, wujud apa? Cewu tu ni, weh. Oh, cewu tu ni pade lah. Hau, papa. Ha, jadi orang lepade cewu tu ni. Ah, papa biar ni, papa kau nol dekat ni. Segu ni dah ujian mili. Cepat segu je naik. Oh, ni. Oh, jadi orang lepade cewu tu pade. So, cewu tu pade aja dulu. Oh, segu je naik aja mah dulu lah, lah, macam ni. Cuma segu mili dah pak. Oh, dah so, pakai wudu zaman ni macam dulu pun mai. Oh, wudu zaman dulu luar lor, segu je nasi macam tu mah. Jono lah, oh segu je nasi nasi suara, cara mau bau. Oh, jono amai jang mah. Oh, amai jono, oh, ini yang biasa je ni bili. Oh, ada tu luar ni, di di bawah masih amai lesen tu ramai ramai lah. Ini jang tini lah wabi. So jono luar jami lah. Oh, jami ba. Ada tu kula kuni ba lah. Si? Bau kuni apa? Oh, le, oh, jono amai sana le. ดีกว่าเราจะชอบกูนี่กันอ่ะหรือว่าล่ะทำไมล่ะบ้านเนี่ยฮ่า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 
ဲယောက်ျားလေးကကြီးသားကားပြောတာဗောယောက်ျားလေးကြီးသားကားပြောခံတော့ကိုဖြူမမဟုတ်တာမလေးတို့ကလည်းကြက်ကြဟဲ့ဟောဘာဒီရှုပ်သွားနေမေးကဲကိုဖြူတို့ညီကြီးသားကားပြောတာအထမမြောင်တဲ့အတွက်ဖြေပေးကြမလို့ဘူးလို့ကောင်းနေအဲ့ဒါကောင်းနေဟဲ့ဘာကောင်းတာလဲမကောင်းမကောင်းဟိုအဲ့လိုတော့မလုပ်ပါနဲ့ဟိုသူ့အမအောင်ပြန်ပြန်ခိုင်းလိုက်မယ်လေဟိုကြီးသားကားကိုအထမြောင်ကိုပြန်ပြောခိုင်းလိုက်မယ်အဖြေပေးဖို့စဉ်းစားတာဘယ်လိုစဉ်းစားလာလဲဘာလို့ပြောအောင်မဟာကျွန်တော်တို့ဘယ်တော့မှမလုပ်လဲဘယ်ဆိုင်ရုံဟဲ့ဟိုမင်းကလေးပြပြရက်ဆိုင်သွားမယ်ဟိုညညာ TV မှာလေပညာပေးစီစဉ်နေကြည်တာမကြောက်ကြဘူးလားဟင်ဟာဘာလို့ဆောင်ပြောနေရလဲဆိုင်ကကျွန်တော်တို့ခွင့်လာရေးဆိုင်အောင်သွားမယ်ပြောတာဘာလို့ဆောင်ပြောနေမလဲအော်ဟိုကျွန်တော်ကစိုးရိမ်ပြီးတော့ပြောမိတာပါဘာလို့ဆောင်ဆက်ဆက်ဒီမှာဒီမှာဒီမှာရောင်းမလားဟင်ပေါင်မလို့ပါမဟုတ်ပါဘူးမဟုတ်ပါဘူးဟိုဆက်ဆက်ဟိုဒါလက်ဆောင်ပေးမလို့ပါလက်ဆောင်ပေးဘူးဘယ်သူ့လဲဒါချောချောတော့ဒီအကြတော့မချူတော့ပါဟုတ်လားမချူကျေးဇူးပဲเนาะယူလိုက်ရင်ဟာမမလေဟုတ်ပါတယ်ပေးရလို့ပေးနေရအားနာလျာကြီးလိုက်ပါဟုတ်ပါတယ်ကျွန်တော်ကစေနာအရင်ကနေပေးရပါယူလိုက်ပါဗျာချောချောယူလိုက်ပါကျွန်တော်ဇာလေးဟိုအမတ်တရပစ္စည်းဘဘူးမှမပေးဘူးကစီရနေတာဗျာမဟုတ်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 ကစီမနေဘူးသဘောကောင်းနေယူလိုက်ယူလိုက်ခွာလေးဟိုသူမျိုးလို့ရှင်လေကျွန်တော်ယူတယ်ယူလိုက်မဟုတ်မဟုတ်လေဟာခွာလေးကြိုင်နာညောင်းနေပါဆိုလို့ဟိုဟာตุ๊กกูดาอยู่ได้อ่ะโอเคโอเคเจซุบาเว้ยฮะโหช้อๆรู้ฉายยางแว่ซินเปียล่ะมั้ยโอเคดีป่ะนี่อกูโมเลจ้าတော့มั้ยဆိုတော့ဒီวาดณีฉายเนี่ยซินเปียมาว่ะอ๋อဟုတ်တယ်ဟုတ်တယ်အခုတော့มาလေဦးလေးเนี่ยတော့ทําไม่เปลี่ยนซ้ําเหมือนกันจําว่าลูจีนชิงလို့ตั้วมั้ยလို့ฉายตั้วมาล่ะจนเราไล่มั้ยลิเนี่ยวาไล่ลงปุ๊บเลยฉายมาลูมันไหนจนวายังไม่มั้ยลูกเสดนาเสดนาโหช้อๆรู้ฉายด้วยลิโหจนเราเนี่ยเมษีเนี่ยมาวาดณีกုံเลยพี่เสียเลยไอ้ตัวจนเราဆက်တယ်ပြပါမယ်ဟုတ်ပါโอเคကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟိုချိုးလည်းဘူးသွားတော့မှာဆိုတော့ကျွန်တော်တို့ခွင့်ပြုပါမယ်เนาะအော်ကောင်းပါပြီကောင်းပါပြီပေးထားတဲ့လက်ဆောင်လေးလည်းလိုက်ပါဟောပေးလိုက်ပါပါဟေးကိုလည်းလို့ရမစိုးဘူးเนาะလာတော့ဟုတ်တယ်လေမအားလို့လက်ဆောင်လေးလည်းပေးတယ်မအားလို့ဆိုင်ကအလုပ်ဖြစ်အောင်လည်းစီစဉ်ပေးအောင်မယ်ဆိုတော့ဘယ်လောက်သဘောကောင်းလဲနေစင်းစားမယ်ဆိုလို့ရှိရင်စင်းစားတင်တယ်နော်ကိုချီဦးလုံးကလည်းနေစင်းစားတင်တယ်ဆိုဟိုကိုချီဦးကလည်းလေဟိုစင်းစားတင်တဲ့လူတွေမှာပါတာပဲငင်းနေပြက်တယ်နော်စစနေလို့မကောင်းသူတို့ကလာမသေးချာလို့လားဟာသေးချာပါရဲ့သူ့ကိုညတော့ငါ့ကိုသေးချာကိုချိန်လိုက်တာအဲ့ဆိုလဲခဏဆောက်ကြည့်မယ်လေမလာရင်တော့ပြန်တော့မယ်နေရလေဟာလာမပေါ့ခဏနေပါအောင်နေကိစ္စလေးလိုက်လာပေးရသေးတယ်ဟာသူတို့ရောက်လာကြပြီလားကြပြီပေါ့ရှင်တို့ကဘာလို့နောက်ကျနေရတာရောဟိုဒီမှာညီလေးတွေအလုပ်ကိစ္စနဲ့ခီးလုံနေလို့အဲ့ဒါနည်းနည်းနောက်ကျပါလေနေရမှာမင်းကြီးညောင်လဲကြာကြီးဆောင်တော့အားမလာအားနာတာဗောချောရဲဟိုချောနဲ့ခုလိုချိန်နေဆိုသူတို့ကကြိုးမပြောတော့နည်းနည်းနောက်ကျသူဖြစ်ဟုတ်မှာဟုတ်မှာဟမ်မတို့မင်းကိုပြောတယ်လေမင်းဗာမင်းအလုပ်ကိုလောကစောတိုက်နေပါလေကဲပါကွာမင်းကြည်နူးနေရမယ့်ချိန်ပါကွာမင်းညောင်တရားနဲ့တော့မင်းရပ်ပြစ်မယ်ဆိုတာမင်းပြောစမ်းမှနေအေးအဲ့လိုဆိုလည်းမပြောတော့ဘူးဒီတခုလို့ရှိတယ်နော်မတော်ကကာရာအိုကေဆိုဘုတ်ကင်လောက်တာလားမတော်အလက်ရောက်တော့မယ်ဟုတ်တယ်ဗျာမတော်လက်ရောက်တော့ဘုတ်ကင်က3ယောက်စားလေ3ယောက်စားအဆုံးကျွန်တော်မလိုက်ခဲ့ရမှာပေါ့မင်းလိုက်တော့ပြန်စားလို့မင်းကဘာဆိုင်လို့လဲတကယ်3ယောက်စားလားတကယ်3ယောက်စားဗျာနေကြတဲ့တချင်းနေပြီးပြီဟုတ်တယ်ဗျာဟလာအဲ့ဒါလေးမမလေးမမမအချင်းအောင်ပြေးဟေးလိုက်အောင်လို့အဲ့ဒါလားမလုံးလို့ခဏလေးပါခဏလေးပါဟိုတော့ပါစီဒါပါဟိုကနောက်ကျနေတယ်နောက်တစ်ခါဆိုပြန်ဆောက်ကြည့်ပါခဏလေးမတော်လက်ရောက်ဟုတ်ကဲ့လာပါနေမင်းသားစိုးစားခဏလေးပါဘုန်းကြီးဆိုင်လို့
ုလာလဲအစကားပြောမလို့လေချောကထားလိုက်တော့လိုက်ထားတာပေါ့ပြောလဲတချင်မဲ့တော့ဟာနေပါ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 အဲ့လိုတချင်တော့ကောင်းစုပါနဲ့မေးစရာရှိရလေနေပါမေးပြရစေဟုတ်မေးနဲ့ဘာမှမဖြစ်ဘူးဘာမှတော့မမေးသေးစကားအဲ့လိုပြိမ့်ပြောနေလေစိတ်ပိုလာပြီနော်ဟာဒါစိတ်တူတာမဟုတ်ပါဘူးစိတ်ကောက်နေမလားရောက်တာနေနောက်ကြပါအဲ့လိုပါပဲတိတ်လာတဲ့မိန်းကလေးတွေကလေဟိုစိတ်ကောက်နေလေကြည့်လို့ကောင်းတာပဲနော်ပိုလာပြောင်းနေတယ်နော်မပိုပါဘူးကြော်တကယ်မေးစရာရှိလို့ပါဟိုကောင်လေးလွင်ဆိုတဲ့ကောင်လေးချောနောက်လာကတ်နေတော့ကြော့ပါလို့ကတ်ခံတယ်ဒီကောင်မယူသားတဲ့စိတ်နဲ့လာကတ်မှန်းသိတယ်ဘာလို့အပြတ်မပြောလို့လိုက်တာလဲအမေမေ तू ကလည်းနောက်ကြတယ်လူလာဟောက်ဟောပါတီပါတီကိုဟောက်တာမဟုတ်ပါဘူးချောရဲ့အစိုးရင်လုံလို့ပါကဲပြောပါအဲ့ဒီကောင်လာကတ်နေဘာလို့အပြတ်ပြောမလို့လိုက်တာလဲအပြိုရှိရဲ့နေအောင်လူပြောလာဘာဆန်းဘာဆန်းတာဟောဒီကောင်လာလို့မရဘူးလေချောနောက်မှာကိုတရားလုံးရှိရဲ့လေအဲ့လိုပြောအောင်ရှင်းလင်းကြမှာဘာဆိုင်လို့လဲ။ဟာဆိုင်တော့ဘောဟိုတခါတဲ့ချောကိုကူညီတောင်းခဲ့ပြီးပြီလေကိုမေမေစကြန်းသာအောင်ဆိုပြီးတော့။လာပြန်ပြီလားဒီစကား။ဟုတ်တယ်လေဒီစကားပဲပြောအောင်ပါဘောအဲ့ဒီစကားကိုချောကပဲလက်ခံပြီးတော့စဉ်းစားနေပြီးဆိုတော့ချောနဲ့ကိုနဲ့တက်ဆိုင်သွားပြီဘော။မဆိုင်ပါဘူး။မဆိုင်သေးဘူးလား။ဟာတာဒါဆိုရင်လေဟိုတရဝင်းတက်ဆိုင်သွားလို့ရအောင်လို့ကို့အဖြေပြန်ပေးလိုက်ပါချောင်။အမမပိုင်စောပိုင်နေနဲ့သူအဖြေချစ်တယ်လို့တခုမှမပြောဘဲနဲ့ဒီအဖြေပေးအောင်လို့ဘာများအောင်မင်းနေကင်မရာရှိရင်ဓာတ်ပုံရိုက်ထားလိုက်တယ်ဗျာအဲ့လိုစိတ်ဆိုးတဲ့ပုံလေးကပို့ပြီးကြည့်လို့ကောင်းနော်ပို့ပြီးစိတ်တော့လားမလုံးနဲ့နော်အလကားစားတာပါချော့ရဲ့ဒေါသကြီးပဲကို့မှာတော့လေအဲ့လေးလွင်ဆိုတဲ့ကောင်ချောနာကတ်နိုင်ပြီဆိုကြဲစိုးရင်စင်းနဲ့တတိပေးအောင်လာခဲ့တာချော့ကိုလက်လို့ဆိုးရှုံးမခံနိုင်ဘူးအဲ့တော့ချော့ရဲ့အဟိုအဲ့ဒီကောင်ကြီးနဲ့ကိုစိတ်မချဘူးကိုစိတ်ချသွားအောင်ကို့အဖြစ်ပေးလိုက်တော့နော်လာရမီလားဒီအဖြစ် तू အချစ်တယ်လို့တခုမှမပြောပဲနဲ့ဒီကဘာဖြစ်ကိုပေးရမှာလဲချောရမ်းအော်နဲ့လေဘေးလူတွေကြောက်ကုန်လို့တမျိုးထင်ကုန်ဟိုချောကလည်းချောကိုလက်ထက်ခွင်းအောင်တောင်းမိဆိုမှတော့ဟိုချက်လို့ဗောမချက်ပဲနဲ့လက်ထက်မလားချင်းချင်းစကားပြောပုံကအကြောနဲ့ချင်းဒီလိုပုံစံမျိုးနဲ့ဆိုရင်လေတသက်လုံးရှင်ဖြေရမှာမဟုတ်ဘူးအဲ့ဒါမှခက်ပြီကွာမင်းကလေးတယောက်စိတ်ကိုအကဲခတ်ရတာလေကိုကူရောင်းဝယ်လုပ်နေရတဲ့ပဲတို့နှမ်းတို့အကဲခတ်ရတယ်အများကြီးခက်တယ်ကွာလူပဲနဲ့နေလို့ဈေးဖြတ်ချင်သေးရဲ့ပေါ့အာမမဟုတ်မဟုတ်ပါဘူးချော်ရဲ့သဘောပြောပါတယ်ဟိုစိန်ခဲကြောက်ခဲတဲ့လူခဲခတ်တာပူခတ်တယ်လို့ပြောတာပါခတ်တာကိုကလည်းဒီလိုကိစ္စမျိုးအတွေ့အကြုံကမရှိတော့မင်းကလေးတယောက်စီကကိုလိုချင်တဲ့ဖြူရောက်ဘလို့တောင်းအောင်မသိဘူးဖြစ်နေတာချော်ကြီးဟာလေသိမရအောင်ပါလားကောင်းတော့ပေါ့အာမဟုတ်ပါဘူးသိမနေပါနဲ့ကြားလိုက်ကြားကြားတယ်ဟိုသင်မယ်ဆိုရှင်သင်တန်းတက်ရတာနဲ့သင်တန်းဆင်းတော့လဲချောပဲအဖြစ်ပြန်ပေးရမှာလေဆရာလောက်တော့လဲချောပဲဆိုတော့ချောပင်မောင်းနဲ့အဖြစ်တခါလေးပေးလိုက်တော့နော်ဟုတ်ပြီကဲတော့မဟုတ်ဘူးလေတော်တော်တက်ချင်ဒါကိုမိမဆက်ခဲ့တာချီကိုတိုးနေတာပဲဟောဒီသမီးလေးနဲ့ကြာမှာပဲကျမစိတ်ဆန္ဒအားလုံးပြည့်သွားတော့တယ်အဲ့ဒါမအုံမာတို့ဘက်ကသဘောထားကိုသိချင်လို့ပြောပါအောင်ဒီပြောနိုင်ဒါမင်းတို့ချင်းပြောမယ်ကိစ္စတွေပါကွာသမီးသမီးရဲ့သဘောထားအောင်ခုချေဦးသိပြီလားအမလေးကလေးတွေသဘောထားအောင်မင်းမင်းနဲ့ကလေးနှစ်ယောက်ကသဘောထားကိုသိလို့ကျမကလာခဲ့တာလာဘယ်နဲ့အမေလုပ်တာအလုံးကိုစဉ်းပြင်းနိုင်မို့လားဟုတ်ပါရဲ့ကဲဒီမှာကလေးတွေကလည်းသဘောကျပြီရှင်တို့ကလည်းလက်ခံမယ်ဆိုကျမမင်္ဂလာကိစ္စကိုအများစီစဉ်တော့မှာအဲ့တော့ရှင်တို့ဘက်ကဘာတွေလိုချင်လဲဘာတွေလုပ်ချင်လဲဆိုကျမကိုပြောအားမလားနဲ့နော်ဟိုကျမတို့ဘက်ကတော့တိတ်ခန်းခန်းနဲ့ကြီးကြီးကြီးမလုပ်ချင်ပါဘူးဘာဖြစ်လို့လဲဆိုတော့အမကြီးတာဝန်ကြီးပုံမှာဆုံးလို့ပါမဟုတ်တာပဲရှင်မဟုတ်လိုက်တာမဟုတ်လိုက်တာရှင်မှလည်းတူဦးရီသောသမီးကျမမှလည်းတူရီသောသားလေးဒီမလာဆောင်ကိုကျမချက်ရမယ်ဂလိုင်ပေါအောင်ကိုချက်ရမယ်ပုံလာသားရင်ဟုတ်ပါလိမ့်မယ်ကဲဟုတ်တယ်တဲ့တွေ့မလားကျမကလည်းလေဒီလူပွဲမျိုးဘယ်တော့များနှွှဲရပါမလဲလို့စောင့်စားတာဒီခါတော့ဒီရွာဒီမျိုးမှာကျမရဲ့သားမင်္ဂလာဆောင်ဝက်ဝက်ကွင်းအောင်ကိုကျမနှွှဲပြလိုက်မယ်ဘသူမှမမိစီရဘူးနော်မမိစီရဘူးဟုတ်တယ်ဦးချော်ရဲ့ချူရိုးဘက်ကကန်လန်းတာကိုချောလက်ခံတာမှားအောင်မှားတယ်ဟုတ်တယ်ကျွန်တော်ဆရာပြောတာမှန်တယ်မချောချောကျွန်တော်ဆရာစိတ်ဝင်စားနေမှန်းသိဘူးအဲ့လူအသက်သက်မဝင်အနိုင်ယူတာလေမဆိုင်ပါဘူးဆိုင်တာပေါ့ဒီကောင်အလုံးလုံးတဲ့နေရာမှာကိုနဲ့အမြဲတမ်းအတိုက်ခံလိုက်လို့တာအဲ့ဒါလည်းဟုတ်တာပဲကျွန်တော်ဆရာရဲ့အောင်မြင်မှုတို့အဲ့ဒီလူကမနာလို့လို့လေအသက်သက်မဝင်ပြီးတော့ဟလာအတိုက်ခံလုပ်နေတာဒီကိစ္စအယောင်ဝယ်လို့တို့ပြန်ဆိုင်လိုက်လို့မရပါဘူးကျမသူ့ကိုယုံကြည်လို့သူ့ရဲ့အချစ်ကိုလက်ခံခဲ့တာဟုတ်ပါရဲ့ကိုလေးလွင်ရဲ့ဒီကိစ္စကနှစ်ဖက်မိသားတွေလည်းသဘောတူပြီးသားပဲဟာလေးလွင်တနည်းလာဝယ်ဟလာခမိုးပေါလို့ဒီနဲ့ကျော်န
ท่านน่ะดีดิเนาะเนบ่าช็อตพอไปเลยไปแล้วบ่เอ้อตะนี้เว่ยอ่ะงาแต้แน่นี่ล่ะวะหมอล่ะไก่ตะลุงทับซ่อมมั้ยปะยันตะมาฤหลูเอาลุลุงงาสีล่ะถ้าสุดาเมลูยีมาบ่าบีอ่ะตะเกเล่ยะเตตัดแต่ปะยันเสียกองๆไม่ช่ามาฮ่าฮู้ดิเสีย तू ပြောล่ะมันเนี่ยโหปะยันเสียแล่ยะเตตัดมาก้าวมาเสียเยถ้าบ่กูน้องซุ่นหนีตัวมาเนี่ยกว่าปะยันเล่ยะเตตัดรอก้าวน่ะดาวดาวเอ้อမင်းဘာအိမ်ပဲနေပြောရလဲ။အော်ငါကြီးတွေပြောတာမင်းကမရှင်းဘူးထင်တယ်။သူများအုတ်ခုတဲ့ရှင်လို့ရှိရင်ကို့အုတ်ခုမျက်နာမငယ်အောင်ပြောနေတာဟုတ်တယ်မလား။ဟုတ်တယ်ဟုတ်တယ်။ဟဲ့တူလား။မင်းဘာဟုတ်တာ။သူပြောမှရင်းလိုက်တာ။ဘာကမင်းတော့ငါတို့ပြန်စီရနဲ့နိုင်နေတာလေ။ငါတို့စင်တန်နဲ့ပြောတာနော်။ဟုတ်ပါတယ်။ तू ကစင်တန်နဲ့ပြောတာ။ဟုတ်စင်တန်။ရေးရေးဆောင်နေတယ်။ကျွန်တော်ကရှင်းတော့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 ကောလည်းဘာလို့ပြဿနာတော့ရှာ။ဟာ?ဒါကောပြဿနာရှာတာမဟုတ်အဲချောလို့တာ။ဒီလိုကောင်းရင်ဘာလို့ဆိုင်ထဲမှာလက်ခံပြီးစကားပြောနေတာလဲ။မသိဘူးလေ။ तू ကအလုပ်ကိစ္စလို့ဘာလို့လာတာ။လက်ကားကောင်ပါ။ဒီကောင်လှုပ်တဲ့အလုပ်နဲ့ချောလို့ဆိုင်နဲ့ဘာမှမပတ်သက်ဘူး။နောက်တစ်ခါတည်းမှထားမလို့ဒီကောင်လည်းစကားကိုလက်ခံမပြော။ဒီလိုကောင်မျိုးမိတ်ပြတော့ဘာမှမဖြစ်ဘူး။ကဲပါဒေါသတွေရှော့လိုက်တော့နော်။ဘိုင်းကိစ္စကိုပြောပါ။ပြောချင်တဲ့စကားတော့မရောက်တော့ဘူးလေ။အမေခိုင်းလိုက်လို့လာတာ။ဟုတ်လား။ဘာလဲဝါလာတင်းနီလား။အဲ့ဒီဝါရီတင်းနီတွေကဘာလို့ရမှာလဲ။မသိဘူးလေအမေခိုင်းလိုက်တယ်ဆိုတော့ဈေးဝခိုင်းတဲ့အောင်မေလို့ပေါ့ဟာဘာမှမဟုတ်တခြားပြောမယ်နားတော့ကရိုနီယာမင်္ဂလာကိစ္စကိုတဲ့အဲ့ဒါမင်္ဂလာရက်ရွေးမလို့ဘီရင်ဆရာကောင်းကောင်းတွေ့ပြီးတာဘီရင်ဆရာကြီးသွားမလို့လည်းပြောခိုင်းလိုက်တယ်အခုလားကိုမပါဘူးမင်းလည်းပြန်မင်းနဲ့မှသွားမှာပါဟာမခါလေအဲ့ဒါကိုជីជីနူးနူးလေးပြောမလို့လာတာအခုလေဟိုအာကုသူကောင်လည်းတွေ့ပြဿနာဖြစ်ရချောကြောင်ကိုပြောသွားမယ်အေးနောက်ကြုံရင်လည်းလာတော့ရဟမ်ကျွန်တော်ဘာလို့လဲသွားလေအော်ဟုတ်သားပဲလာလာသွားလာလာကဲကာယူရရပြီဟဲ့မင်းဘာရင်တာရောဟိုကစိတ်ကောက်သွားတာဟောအဲ့စိတ်ကောက်သွားတာလေသဘောကျပြီချစ်လို့ရင်းနေတာမိုင်မောင်ချီဦးနဲ့မချောချောနော်ဟုတ်ကဲ့မောင်ချီဦးနဲ့မချောချောဆိုတော့ကတင်းတင်းလားတင်းတင်းလားဟာကောင်းနေဗျာနေချင်းထက်တော့မြတ်တယ်ဆရာကျွန်တော်တင်းတင်းတာဒါမှမဟုတ်တာဟုတ်တယ်ကျမပါတင်းတင်းကလေးသာရှင်ကျွန်တော်အဲ့ဟိုချစ်ဆိုတဲ့နာမည်လေးကိုကြည့်တော့တင်းလာအောင်မြင်ကျမတို့ရဲ့တူဦးဒီတော်သားပြီးတော့တူဦးလေးလေဒါကြောင့်နေနံအဖျားစုပြီးမောင်ချစ်ဦးလို့ပေးထားတာရှင်ဟာနာမည်ပြီးကောင်းလာကြည်လားဘယ်စရာနဲ့ပေးတာလဲဟောကျမပေးတာလေဒေစာလိုက်တာအတော်ရဲ့ကောင်းတယ်ကောင်းတယ်တင်းငွေနေသားတင်းလာသမီးဟာအဲ့ဒါလည်းကောင်းတာပဲဗျာအားလုံးလည်းကောင်းနေတာပါပဲလားဒါမိတ်ဖက်ကြတယ်လေမိတ်ဖက်ကြတယ်ပေါင်းဖက်လို့ရတယ်ဗျာပေါင်းဖက်လို့ရမှန်းတော့သိတာပေါ့ရှင်ဟုတ်ကဲ့နှစ်ဖက်မိပါလဲသဘောတူပြီးသားသူတို့ချင်းကလည်းမေတ္တာမျှပြီးသားအခုကျမတို့သိကျင်တာမင်္ဂလာရက်ကလေးကိုရွေးခိုင်းနေတာချင်းဟောရက်ရွေးပြရမှာဟုတ်ပါလားရှင်ရက်ရွေးရမယ်ဆိုတော့ကဘယ်နည်းဆောင်မှာလဲအဲ့ဒါဆရာရွေးပြရမှာလေကျွန်တော်ရွေးပြရမှာဟုတ်ဒီလိုပါကျွန်တော်ပြောတဲ့ရက်နဲ့ဒီကမင်္ဂလာဆောင်ရင်တဲ့ရက်နဲ့မတိုက်ဆိုင်ပါဆိုလို့ပါအဲ့လိုမဟုတ်သေးဘူးလေဆရာဟိုမင်္ဂလာတွေပါလေဆောင်တယ်ဆိုတော့ဟိုနေကောင်းရက်တာရွေးပြရမှာဟိုဆရာတို့ပညာရှင်တွေလို့မဟုတ်ဘူးလားဆရာအဲ့ဒါကြောင့်ဟိုကျွန်တော်တို့အားလုံးဆရာကိုဆရာတင်ပြီးတော့လာမေးတာပါဆရာဩအားကိုဒီကြီးနဲ့လာလဲဆိုတော့လေဒီချာလုတ်ပြရမှာပေါ့မင်္ဂလာဆောင်နေဆိုတာအရေးကြီးတယ်နော်မင်္ဂလာဆောင်ပြီဆိုရင်အချိန်ကြီးခါကြီးရက်ကြီးလာကြီးအတိအကျရွေးမှရမှာအဲ့တော့ဘာမှမဟုတ်ဘူးနဲ့ဆရာကောင်းကောင်းရွေးပြမယ်ခဏတွတ်ကြည့်လိုက်ဒီလာတဲ့ဘယ်ရဆောင်ဆောင်ကောင်းနေဟုတ်ကဲ့ပါကောင်မင်းရေပို့ပေးလိုက်မယ်လေပို့ပေးလိုက်မယ်မမီပါရဲ့ရှင်ဆရာခါတိုင်းလေးပို့ပေးနေတာပဲလေကျူဗျာမလုံးနဲ့ချောချောစေးုံရောက်နေပြီဒါချောချောစေးုံရောက်ဟုတ်တယ်ဘာဖြစ်လို့လဲပိုးထီလို့ပိုးထီလို့ဟာပြောစမ်းမောင်ဘယ်ရနေဘယ်လိုဖြစ်တာလဲအေးသူတို့စိုင်နောက်ဘက်ကဝါးပုံထဲမှာဖြစ်တာမေမေကောင်မင်းမေဟုတ်ကဲ့ခဏချောပိုးထီလို့ရမယ်။ဘယ်မှာတော့ကို။ဆေးရုံမှာ။အချင်းချင်းအချင်းနေရော။ကျွန်တော်ကြားခဲ့ရတဲ့တင်ရတော့သိမကောင်။မမဆိုင်။ကျွန်တော်မင်းတို့ကြည့်ပါဦးမမဆိုင်။ဆရာတင်ရှိပါဟဲ့တမီးတမီးဆက်ရအောင်ဟိုးဟိုးလာဆရာကျွန်တော်တမီးလူတိချစမ်းမှာမဆရာရေးပြပါရဲ့ဗျာဟိုးလာဆရာရေပိုးတိချအောင်နဲ့အခုလိုချက်ချင်းဖြစ်နိုင်ပါ့မလားဆရာ
ไม่รู้ตายอยู่มาหอกกันล่ะเสียเองเข้าไปวุ้ยไส้ตาแล้วเปลี่ยนเลยเจ้าเราสิยอมล่ะไส้หยอกจ้ะกูจีซุเสียบาไปรู้เฉยมีเสียงมาโหดล่ะเนี่ยสิตัวเจ้านิ่นจ้องนิ่นจ้องแม่ทำไมล่ะตายอยู่อมิตาก็สิ่งเฝ้ามาอมิยารอนี่งาบาลีอูเป็นบากังงูเลยเลยมาเลยยาบิโลดีรากูรอมิยารอูโต ล่างอะไรมาไม่มีใครมาเห็นเราเช็ดชงอาตาสานาตาเดี๋ยวเราดูเลยสิไม่ใช่ไงเลยเมื่อเดี๋ยวเราขันซ่าเราช่วยช่วยมันตีอยู่มองกูละห้องตาเป็นยี่ลี่อ่ะเมื่อเราขันซ่าเนี่ยเราโดนเลยเบสิกกองว่าเล็กกว่าไม่มีมิจฉาเดมนะเนี่ยว่าสิ่งที่เราเล่าหรือว่านี่ลี ช่วยช่วยส่งตัวหน่อยนะป้าเดี๋ยวไปป้าวันนี้มาเลยอันนี้มีโอ้ยป้าตานี่จ้าเนี่ยเลยตัวเฮ้ยมาดิโอ้ยป้าตานี่นะโอ้ช่วยช่วยมีเงาสองอันนี้มาโยกเดี๋ยวจีส่งตัวเราตัวแต่ก็ลาลาไปพี่ยามเองอ่าไม่พี่ไหนมาอู้แต่ก็ลาช่วยช่วยมีเงามาบุตรลูกว่ะอ่าอันนี้ไต่กูพี่วันนี้ลำบากหูเฮ้ยบัวห้องอ่ะเสร็จอันนี้บัวห้องอ่ะเสร็จก็ตุยเจ้าอยู่มาบุตรจีนั่นลูกพี่ยังคอยว่าได้เลยอ่าเนี่ยเราไปเจ้ามึงเจ้าละ
ปาวินญ์ก็เป้เปียวๆเม้นๆเปียวๆงาปาสิทธิ์ไก่เมสกาโหไม่เปียวเนี่ยยัดนอกโกงาปาสิทธิ์ช้ําน่ะเมสกาเป้มิ้นนูเนี่ยยวยพี่เปียวอ่ะเนี่ยจ้าล่ะโอเคๆแม่ไม่เป้แม่ไม่เมยว่ะไม่เป้เลยลูกมูนี่เนี่ยโกลั้นโกตั๋วกว่างาอยู่ดิสิทธิ์นี่เลยกว่าสิทธิ์นี่ดิก็สิทธิ์เนี่ยสอลงมาไม่ใช่น่ะเดี๋ยวเลยเลยช่อๆกิษาเม้นแล้วตีอ่ะตอนเนี่ยว่ะดิก็สิทธิ์ไม่ใช่แฟนนี่ป่ะเพราะว่ามันนอ
Okay, ya, lelu. Aku dah lawan siapa ni, nama yang meja tu, meja apa aja nampio. Meja apa nak jalan lu? Meja ni, meja dia. Ini meja berdiri mana? Cucu ni pada biar meja dek kan dah ada kau mah mula. Cucu ni pada biar kan dah ada hari kau. Cucu ni pada biar ujung meja cerita ada hari kau meja. Meja meja kan dah, tu yang kan dah lu ya. Kan dah apa? Aku ni pasal lu, meja lu aku biasa nak lawan ni. Biasa nak lawan apa? Meja kau yang meja meja dia lu ti dua orang, meja lu kan meja. Apa jauh? อ่างามจีนะบัวอ่างามจีนะบัวเนี่ยไม่จีนะงาบาลูกอ่ะมั้งเตยได้ลูกอ่ะเตยตัวอยู่งาลูกเสียเสียสักลูกอ่ะมั้งบัวบาลงาตุเตยได้ไล่เตยมาล่ะฮะเตยเด่นเตยมาบัวอ่ะงาลงดาลข้างจานเนี่ยมิ้นขันซ้ามาเว้ยอ่ะเฮ้ยมิ้นมาเตยเอาจ้ะมิ้นโหลมูมูยูยูเนี่ยบัวเป็ดขันมาเอาจ้ะเนี่ยมางาบ่ป่าวงาไอ้ขันซ้าแจกกูแล้วงามิ้นโหลอ้อซานี้เนี่ยตองอยู่เตียงทุบแจกได้กองหมดบัวอ่ะเฮ้ยบ่ใช่บ่แม่อ่ะ
ကိုမင်းကဖြည့်ဆည်းပြီးတဲ့တော့မင်းအဲ့ဒါလက်ခံခဲ့ရအောင်ဟုတ်တယ်မလားဗျာလေးတွေမင်းမူမူယူယူနဲ့ပြောနေတယ်မှာငါ့အမေစော်ရတဲ့စကားတွေပါလာရင်တော့ငါ့အမေချင်းခံမှာမဟုတ်ဘူးတော့ဗျာဟဲ့ငါကလည်းချိုးနဲ့ပတ်သက်ပြီးမင်းကိုရှင်းနေတာကြာပြီကွာဟဲ့ဟာလေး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 ဖျူရိုရီကိုတကူကလာတယ်ဆိုတော့မဆန်ကိစ္စများရှိလို့လား။ဘာကိစ္စမှမရှိပါဘူးဖြူရယ်ဖြူလို့မတွေ့ရတာကြာလို့လာတာပါ။အန်ဒီပေါင်းမိလေးပြန်ရောက်နေပြီဆို။ဘာဟုတ်ခဲ့ပါရှင်ပြန်ရောက်နေပါပြီ။ခေါ်ပါဦးသမီးကိုတွေ့ချင်တာကြီးမတွေ့ရတာကြာလာပြီ။သမီးရေလာပါဦးဟေးဒီမှာជីជីဆန်းရောက်နေတယ်။ဟာជីဆန်းជីဆန်းနေကောင်းတယ်လား။နေကောင်းမှတော့မလေးကြည့်ပါဦးသမီးရရန်ကုန်သွားနေတာနော်။ရသွေးတမွေလှလို့ကြောင်းတက်စင်တန်နေကြီးစံလည်းလောက်ပါတယ်နော်ကြီးစံအေးပါအေးပါအေးပါကြီးစံတော့လေလက်ဆောင်လေးပါလာတယ်ဟုတ်လားအခုပေးလိုက်လို့ရှင်ကြီးစံတရားအတင်းမှမှာဆိုသမီးကတော့အိမ်ုံလာပို့လေအမလေးအလိုက်ပြီးလိုက်တာအဲ့ဒီအလိုက်ပြီးရသမီးမျိုးလေးကိုလိုချင်တာလိုချင်တာဟာသမီးစားလိုက်နိုင်လားဟုတ်ကဲ့ဒီငါသမီးလေးရစားလိုက်နိုင်တော့ဒီဝန်စားလိုက်တာကွယ်ဟောစားလိုက်နိုင်တယ်ဆိုလို့ဟိုဦးတင်ဆန်းသမီးသိတယ်မို့လားသမီးလိုပဲရန်ကုန်မှာကြောင်းသွားနေတာလေဘွဲ့မရလာရှာဘူးရောက်ကြရမှာလေငါသမီးကြီးစံသမီးရောဘွဲ့ရင်ယူမှာနော်ဒါပေါ်သမီးရေဘွဲ့ကိုရင်ယူရမှာပေါ့ပြီးတော့မှတစင်းတစင်းတက်ရမှာမဖြူတော့လေသမီးအလိမ်မှာရထားတာတော့ဟုတ်ကဲ့မဆိုင်ဟိုသမီးလေးရန်ကုန်မှာကြောင်းသွားတက်တယ်ဆိုရင်တခြားကိစ္စတွေဘာမှမကြားအတွက်ကျမတို့ကဝန်တာနေရတာအဲ့ဒါမဖြူတော်လို့မဖြူတော်လို့နော်မဖြူတော်လို့ကြီးစံဟေးကိုကြီးချေဘော
အမေညီကိုကြီးကညီကိုကြီးကမပြောပါနဲ့တော့လေစီးပွားဆိုင်နဲ့ကိုလုံးလက်ချပြလိုက်ဒီမှာလေဘဲမှလည်းမသွားနိုင်ဘဲမှလည်းမလာနိုင်အပူလို့ဆိုဘာမှကိုမလုံနိုင်မှဖြစ်ရဲ့နော်သားလေးကအခုအတော့စားရလေကင်းတယ်လေအဲ့ဒါကြောင့်သားလေးကလိန်မှတော့ကျမလေးတင်တောင်းတင်တယ်ကိုဖြစ်စေခြင်းမှဖြစ်ရဲ့ဒါပေါ့ရှင်ဒါမိဘဝတ္တရားကိုမိဘဝတ္တရားလုံနေမှဖြစ်ရဲ့သမီးလိန်မှလေးနော်အဲ့ဒါတင်တောင်းတင်တယ်ဖြစ်အောင်လုပ်ပေးဖို့ချိန်တန်နေပြီတော့啊好的吧好的吧我妈去也得你你们要做点什么来让我妈找到你来的。啊对啊我是咱们你也要杀得多了。杀得多了好不多也好我妈是卡表记得了。啊妈当你妈一家是的他没有我妈妈留着哪了吧。没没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 没ဒီမြင်မြကလေးဆိုကျွန်တော်မျက်စိရင်နေကြည်လာတာနောက်ကိုလေနော်ဟုတ်ပြီကလေးပါမင်းကလည်းကွယ်နောက်ဆုံးနဲ့ဖြေးပြီးမှတော့ဘယ်ကလေးဖြစ်နိုင်မှာမလဲငါသားရဲ့ဩဒါပေမဲ့လေဒေါ်လေးညီလေးနဲ့ဆိုင်တော့အသက်အများကြီးกว่าမှာပေါ့မင်းကစားပိတ်ထားညမင်းလည်းပြောဖို့စိတ်မကူးနဲ့ဟုတ်ပါတော့လေကျွန်တော်ဒီသမင်းသားမလို့ဘာသာဟာမင်းကပြောဖို့မင်းမျက်လုံးအဆန်းချောင်းနဲ့ငါ့ကိုကြည့်နေငါသိတယ်ဟုတ်သားမင်းဆိုင်တော့ဘာလို့ဒေါ်လေးတို့ကြည့်ဟောကိုတော်လေးမလို့ကိုကြည့်တာပေါ့ကွာနေနေကြစားပါနေဝမ်းမီရဲ့သားစကားတော့နည်းနည်းပြောပြတယ်သားနဲ့ချောချောနဲ့ကိစ္စဆိုသတိရတယ်အကုန်လုံးတိထားပြီးသားကိစ္စအခုနောက်တစ်ယောက်ဆိုတော့မင်းစဉ်းစားပါအောင်မင်းအမလေးအဲ့ဒါတွေကနှစ်တည်းကြာခဲ့ပြီငါသားရဲ့နောက်မင်းနဲ့အတူလဲတရားဝင်လဲဖြစ်ခဲ့တာမဟုတ်ဘူးငါသားမေ့လိုက်တော့အဲ့ဒါတွေမေ့လိုက်တော့မေ့လိုက်တော့နော်ဟုတ်ပါပြီသူကသူကံညမာနဲ့သူဖြစ်တာပဲထားအောင်ဒါမင်းရဲ့အခုနောက်တစ်ယောက်ဆိုတော့တိတ်မလောပါနဲ့မင်းစဉ်းစားပါအောင်မလောလို့ကတော့ဘယ်နည်းနဲ့မှမဖြစ်ဘူးငါသားအမေကသွေးတို့ရှိတယ်အမေကဖြိုးကနေဖြတ်ကနေသေးသွားရင်ငါပါတယောက်တည်းအမေစိတ်မချနိုင်ဘူးလေဟာဒေါ်လေးကျွန်တော်တို့နေရာရှိတာပဲတော်လေးอ่ะအဲ့ဒါကြောင့်ကိုစိတ်မချတာဟင်ဒီမှာဟဲ့နေပုံထိုင်တာဟုတ်ကဲ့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 ကပြီးပလားပြီးပြီနောက်ဖေးကွာကိုကံကိုယူနောက်ဖေးသွားသွားစားဟိုနောက်ဖေးကဟုတ်လေမမဟုတ်လေသွားတော့မအောင်ထားရပကန်းနေဒါလည်းမပါဘူးလားပါပြီလားဘာမှမလုပ်ရမ်းကြားတာဟုတ်ပါတော့လေဘာမှမလကားတော့မရလေပါအမေနေကောင်းတာအမေအသက်ရှည်တာကိုတွေ့ခြင်းအမေအတွက်အမေစဉ်းစားပေးအမေသဘောထားအမေဆန္ဒတွေမသာစဉ်းစားပါကွယ်ကောင်းပြီရဲ့အဲ့နောက်မှပြောသမီးသမီးကိုပါစားတယ်မဟုတ်ဘူးစားသမားစိတ်ပြောင်းပြောင်းတော့တအားတော့ပြောလို့မရဘူးလေဒါလေးကဂရီမပေးရင်အမေကမစားနိုင်ဘူးနော်ကဲပါမီကဲဒါဂရီပေးပါဒါစဉ်းစားပါမယ်မီနော်ကျွန်တော်ဆိုသမီးပြောင်းအောင်စားဒီမှာလိုက်တယ်ဒါတို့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 ကဲအမေစားမယ်လက်ဆောင်နဲ့မလိုပါဘူးတော့တတိယနေလေဆိုကြီးစန်းတော့ဂျီနတ်တတိယလိုပဲလားဟောကြီးစန်းဒါကြီးစန်းကိုဟောဒီအားလေကိုကြီးချူဘာမြန်လာကြီးလားမမြားပါဘူးကြီးဆိုင်ရဲ့ဟောဒါညီကိုကြီးကျွယ်ဟုတ်ဘောင်းမီနဲ့အိမ်ဟဲ့ဘောင်းမီရတဲ့အတူကြီးပါလားအရှိလည်းမဟုတ်ဘူးဟိုမဟုတ်ဘူးကြီးဆိုင်ဟိုကလေကိုကြီးချူကချင်းခတ်တယ်မလားအဲ့ချင်းခတ်လို့ရအောင်လို့ဘောင်းမီတို့လေးဝယ်လာမယ်လေညီကိုကြီးကခုချင်းမခတ်နိုင်ဘူးအလုပ်တင်များနေရတော့ဟွန်းအဲ့ဆိုသမီးပေးရလောက်ဆောင်မယူဘူးပေါ့အမလေးအမတ်တရပေးတဲ့ပစ္စည်းယူရမှာပေါ့တားလည်းကြိုက်မှာပါတော့ကြိုက်မှာပါကျေးဇူးပဲကြီးဆိုင်အဲ့သမီးဟိုစကားမဆက်မရအောင်ရန်ကုန်မှာကြောင်းနေရတာပြောရလားပြောပါရဲ့ကြီးဆန်ပြောတယ်ဆိုရင်ချစ်သူတွေရှိနေပြီနဲ့တူတယ်မရှိပါဘူးကြီးဆန်ကလည်းသမီးကလေကြောင်းစာရင်းနဲ့ပဲအချင်းကုန်နေတာပြီးတော့လေရန်ကုန်မှာရှိရဖေဖေရဲ့အမအရာစီကန်းကြည့်ရသမီးကိုလေကြောင်းသွားကြောင်းပြန်ခြင်းရလဲလို့တခြားချိန်တွေပြန်ထွက်လို့ရှင်သူကိုယ်တိုင်လိုက်ပို့တာကြီးဆန်အဲ့ဒါကောင်းတာပေါ့အဲ့ဒါမှဘိုင်းကောင်းကြောက်ပြီးအမျိုးမှအဖို့တန်တာဖြစ်တာကြီးဆန်တို့ကလည်းအဲ့လိုမိကလေးမျိုးမှကြီးဆန်ကြိုက်တာဟောသားလည်းလေသူရဲ့အိမ်ဆောင်ကြီးကိုတီးဆန်းစိတ်တိုင်းကြစီစဉ်မာတဲ့တော့ဟုတ်တီးဆန်းသမီးပြန်တော့မယ်နေပါဦးသမီးရဲ့အေးစီစီစကားပြောပါဦးညီကိုပြန်လာတော့မှာအာတီးဆန်းမဆောင်တော့ပါဘူးမမေကတို့ကကြာလို့ရှင်သမီးကိုစုနေလိုက်မယ်ဟိုကိုကြီးချင်ဦးလာရင်ဒါလေဒီကသမီးဝယ်လာရဲ့ဒီဘောင်းမီလေးနဲ့အိမ်ကိုမသိမ်းထားပါနဲ့လို့ဝတ်ပြအောင်ပါလို့ပြောပြပါနော်အမလေးအဲ့ဒါလေဝမ်းဆက်ကြီးဝတ်ပြီးတော့သမီးစီကိုအပြခိုင်းအောင်မှာဟာတီးဆန်းလည်းนี่น่ะตัวโลผิดล่ะแหละย่าๆบ้าผิดวะก้าวนี่ก้าวนี่ตะกอมเลยบ้าผิดตัวอ๋อ तू ก็တော့บ้าผิดมาดิ तू ก็ဝင်ไต่ล่ะดิผิดไม่ผิดงารู้ผิดมาบ่กว่าบ้าผิดตัวเลยเราไม่เมยตัวอูหุบตัวเหมดูนี่หน้าล่ะกว่าหาผิดตัวมันดิลาๆๆแม่นูบ้าผิดตัวดิแหละบ้ามันผิดกอมเลยบ้าผิดตัวแล้วหนูเราไม่เสร็จตัวอู
ပါဖြစ်ရမှာလဲမင်းနဲ့သူကိစ္စကိုအမေကပါပါလေးပြောလိုက်တဲ့အဲ့ဒါသဘောကျပြီလေမွန်းတကြီးတူနီဖြစ်သွားတာလေဟောအဲ့ဆိုအမေလက်ချက်ပေါ့ဟဲ့ပေါ့ဒီမှာဘာမှပြောမနေဒီမှာဟောဒီသူပေးတဲ့ဘောင်းမီတို့ကြီးကိုဝှက်ပြီးမင်းသွားပြလိုက်အောင်နော်ဗျာမင်းနေအားလေးလုံးလားအမေကသာစင်နေရမယ်ဟဲ့အမေရထားတွေတက်တယ်တက်တာပေါ့အမေရောပြန်တွက်ပြီးလို့ရတယ်ကဲဒါလည်းတွက်စမ်းပါဦးမင်းကလည်းနေနေလေ
จ้าไล่ดาวมันเราดีสาวเนี่ยดีจีบตัวเนี่ยไอ้หลุดด้วยหลุดยาหลุดล่ะยาวอมีฮะลูกไอ้เราตะมี้สาเราซิไล่ดอบลูนี่ตะมี้อูมุ้ยล่ะจอยมึงล่ะตะมี้มุ้ยล่ะจอยตะมี้สาเราดอกช่องกาวมีแกเอ๊ะไอ้ดอกช่องกาวเนี่ยเทมาหูไอ้นางจาเกงนี่บาดิยอปาดีล่ะရှင်โอ้หมอกลิเบจีนี่บาดิตั่วเดซุรู้ရှင်อะแต่มาไอ้นางจาเกงฉี่ดีโดบาดิสุไรปาดิอะล่ะปาล่ะตะมี้ตั่วเดมาอ่าไม่ปาดาสุยเมเมฮ้อมเอตะมี้ไอ้นางจาเกงฉี่เยฮะမမရလာလေဘယ်တော့တက်သွားလဲတက်စီရမလို့ဦးလေမမစီစဉ်လိုက်တာဟာမမဘယ်သူနဲ့စီစဉ်လိုက်တာလဲမမစံသားမောင်ချစ်ဦးနဲ့ဟာအာမမဟိုဟိုလိုလာလို့အိုးမမစံနဲ့မမနဲ့ကိုယ်တိုင်စီစဉ်လိုက်တာအခုသမီးလေးသဘောထားကိုမေးပေးပါဆိုလို့ကဲမေးပြီအခုဘယ်လိုလဲအာမမကဘာမှလည်းမသိဘူးဘာမှလည်းမသိဘူးလေဘာမှသိပါလေသမီးရဲ့သမီးကိုမမမွေးထားတာပဲအမေရသားကိုပြန်ပြူးစုငရဲ့ကြီးတော့မှမီးရယ်မကြီးပါဘူးငါသားရယ်အမေကငါသားလေးအေးလေးတောက်စီခြင်းလို့အာငါသားမောပြေသွားပြီမိဘမျက်တော့ဒါပဲထင်ရဲ့မီးရယ်အမေတိုက်တဲ့ရေအေးလေးတစ်ခွက်တောက်လာတာရှိသမျှအမောလေးအကုန်ပျောက်သွားအေးအမောပြေသွားပြီဆိုအမေလည်းပြောစရာရှက်ပြောရတော့မယ်ဟုတ်နေ့လည်းကမဖြစ်နဲ့တွေ့သူသမီးလေးနဲ့မင်းကိစ္စကိုပြောလိုက်တယ်သူတို့ကညင်းစရာမလိုပါဘူးတဲ့သူသမီးဆန္ဒကိုမေးပြီးနဲ့မရရဘူးတိုက်တွန်းမယ်တဲ့တော့မေအမေမလည်းလေတနေ့တည်းနဲ့ဒီကိစ္စနဲ့ပဲစိတ်မောလူမောတွေဖြစ်တေးချောင်းနဲ့စီစဉ်မအောင်မေရဲ့ဒီရွယ်ဆိုစိတ်ကစားတဲ့ရွယ်လေးနော်တော့じゃလူကြီးတွေကဝိုင်းပြီးစီစဉ်လုံးလုံးသာခေါင်းငိတ်လိုက်ရတယ်ဆိုပြီးအနီးကမှရောင်းမှမျက်စိထွက်လာအကုန်ကိုကျိုးနေမယ်မေအမလီအမေကတလောက်ညံ့မှမလားကွယ် तू ကလေမဆွတ်ခင်ကညှစ်ချင်းနဲ့အမေကတီးပြီးသားသူ့ကိုတေးချမေးပြီးမှအမေတို့ကစီစဉ်မှာပေါ့ကဲကွယ်ဒီမှာရေချိုးအဝတ်စားလဲနားပြထမင်းစားမယ်တော့ငါသားရဲ့မင်းရတယ်မင်းမရမယ့်ကိစ္စကိုမင်းအဲ့လောက်ရုပ်ပြစင်းပြဖြစ်မနေသားပါလေမင်းနေရာမှာငါတို့ချက်ချင်းနားထောင်ပလိုက်ပါဩော်ဒါကတော့ကိုညိုလို့ကျွန်တော်တနာယူမှာမဟုတ်တာဟမ်မင်းမြတ်ရှာဘာ ይ စားနာမြက်တွေဒီမှာဗောမြတ်ဟာအမမပါဘူးဘာလုပ်နေရလဲလို့ဘာလုပ်နေရလဲလို့မေးတာအောင်ရမြက်တွေဖြောက်နေရဟုတ်ကိုညိုတော့ဘာလုပ်တာလဲဟဲ့ဟိုကလေဦးတို့တော်လို့ရှိတာဟာမရှိဘူးဟာအဲ့ဒါသူချစ်ဦးလွတ်လိုက်လို့လာခဲ့တာကိုချင်းကဘာပြောခိုင်းလိုက်လို့လဲဘာမှတော့မပြောခိုင်းတော့သူလာပြောတာမဟုတ်ဘူးလားလဲလို့အမမပါဘူးဒီလိုဒီလိုဒီလိုဟိုမြက်မြက်ကရန်ကုန်ကပြန်လာတော့လေဟိုလက်ဆောင်တွေပေးတဲ့ထဲမှာငါတို့တယောက်ကဘာလို့ခြံထားခဲ့တာအေးလေမခြံထားခဲ့ပါဘူးကြီးစားကမုတ်တွေပေးလိုက်တယ်လေအဲ့အတူတူပဲပေါ့အဲ့မုတ်တွေပဲစားလိုက်ပါအာအဲ့လိုပဲရမလဲငါတို့မသိဘူးများထင်နေတာနင်ချစ်ဦးကိုကြတော့လေအင်ဂျီတွေဘောင်းမီတိုတွေပေးတယ်လေငါတို့လည်းသူနဲ့ညီကိုပဲငါတို့လည်းဘောင်းမီတိုတွေပါလေပေးပေါ်ဟာဟိုကွန်ပျူတာဘောင်းမီတိုလိုချင်တာပေါ့ဒါပေါ့ဟိုရသူရေချိုးကဘောင်းမီတိုရှိအဲ့တော့ယူပေးမယ်အေးမင်းဝင်လိုက်မင်းဝင်လိုက်ဘာဆိုင်လို့လဲဘာလို့ရှောက်ပြောတာမင်းဘောင်းမီတောက်တာလေဟာအဲ့ရေချိုးရဲ့ဘောင်းမီဘာလို့ရမအောင်မမလေးကွန်ပျူတာပဲဘာမှမတို့လို့ကျင်တာဆိုငါပြောတော့နေရန်ကုန်ပြန်လက်ဆောင်နေတယ်ငါတို့လည်းတီးတန့်တစ်ခုပေးနေတယ်လို့အဲ့ဒါပြောတာအခုတော့ကျနေသတိရတဲ့လူကြတော့နေပေးတယ်ငါတို့ကြတော့မပေးဘူးအဲ့ဒါဘာသဘောလဲပြောပြအဲ့လိုတော့မဟုတ်ပါဘူးအော်မဘာမှမဟုတ်ပါမလဲအဝတ်စားတွေဝယ်ပေးတယ်ဆိုတဲ့ဒါတော်တော်တောင်းတတိရတဲ့စိတ်ပြုံးမဟုတ်ဘူးဟုတ်တယ်ဟမ်ပြီးတော့ဗာလဲမုတ်ဘိုးတွေကစုပြီးဝယ်ပေးရတာတဲ့ပို့ဆိုးသွားပြီအေးဒါသမီးစားတွေလှုပ်လိုက်လှုပ်ထားရှိတဲ့အလုံးတော့ကဲပြောနေနဲ့ငါညီတရဘာလဲနေစမဟုတ်ပြောအဲ့ဒီအစင်းတော့ကြောင်းနေပြီဟုတ်လားအာအဲ့ဒီမိုင်းလာဟုတ်နေလားအမမတေးကြပြီတေးကြပါပြီကောင်မလေးကိုမြင်မြင်တဲ့အတိုင်းပဲနော်ဟိုကောင်ကသူ့သဘောထားကိုငါတို့ကိုမေးခိုင်းစရာမလိုတော့ဘူးမလိုတော့ဘူးမေးမြင်မယ်မေးမြင်မယ်ငါလည်းမြင်မြင်မြင်တယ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 ်နော်မြင်တယ်သမီးလေးပြင်မနေလားလက်စစ်ပြီးနိုင်ပါခွဲနိုင်ပါတော့ရပါတယ်ကြီးစားမပြင်မမှာဘူးသမီးကဒါမျိုးတွေလောက်တာဝါနာပါဟိုသမီးတယောက်တည်းကလေမိမေဆိုလို့ရှိရင်မိဖို့ကြောင့်တော့ဝင်လျောင်းမလိုတော့ဘူးမလေးအဲ့ဒါသမီးလေးကလိန်မာပြီးတော့အိမ်နှုံးမှုကိုဝါသနာပါတဲ့သမီးဆိုတော့တက်တာတာပေါ့ကြီးစားလည်းခုတက်တာချင်းပြီနော်ကြည်စားလားကြည်စားမလို့လေကြည်စားလိုချင်တာနဲ့ဒီမှာကိုကြိုက်တာကိုပြောတာနော်အာကြည်စားဟိုကိုကြီးချုပ်ကလေကြည်စားချက်တဲ့လက်ရောင်ကိုအများကြီးစားနေတော့ဆိုတော့အခုသမီးချက်တဲ့လက်ရောင်ကိုစားတတ်ပါမှမသိဘူးနော်အမလေးကိုသားလေးဘာကြိုက်တယ်ဆိုတာမအေကတီးပြီးသားသမီးရဲ့ဟင်းလေးကိုကြည်စားမြေးကြည့်လိုက်တော့လေအိုးသားကြိုက်တာနဲ့ကွက်တီကွက်တီပဲအာကြည်စားရှက်တော့ရှက်တာမရှက်ပါနဲ့အေးကြည်စားနဲ့သမီးနဲ့နှစ်ယောက်တည်းရှက်ပြောချင်တာအကုန်ပြောဟုတ်ကဲ့ကြည်စားလားဘယ်လိုလဲ
ဒီဆောင်ရဲ့ချက်ကျွမယ်နော်ရှင်ဩသမီးကအချက်ပြုတ်တော့ဒါလေးကိုအမျက်စားခြင်းနဲ့လို့ပြောတာဟုတ်ပါတယ်ကြီးဆန်းကြီးဆန်းစားခြင်းလည်းဆိုအမျက်ချက်ကျွမယ်အဲ့ဒီအဖြေကိုလိုချင်တာလိုချင်တာကဲမေရေးဘိုက်ဆိုင်ကျိုးမင်းများလေးအေးသားရေဒီမှာသမီးကအစင်းလေးကျက်နေပြီဟာသမီးလေးကကူလို့အမေလေးဘာမှမလုပ်ရဘူးသားကြိုက်တာနဲ့ကွက်တီတော့ကွက်တီကွက်တီအာကြီးဆောင်ပါဘာကြောင့်မှမသိဟဲ့ဟဲ့ဟိုကလိုဝတိုင်းမယ်ဟိုကလိုဝတိုင်းအောင်မယ်ဟိုသမီးဟောလာပါမယ်သူမှလည်းပါလို့မေဝါလို့မေဝါလို့အေးအမေချေရရမလားဟေးမတူများသားမျိုးခေါ်ဘာတွေခိုင်းနေမြဲအမလေးအမေကဘာမှမခိုင်းရဘူးသူကတက်ကြွစွာချက်ပြုတ်နေတာအခုတော့သူများသားသမီးပေါ့နောက်ကျတော့အမေထွေးမလေးဖြစ်မယ်လေဟောမိန်းမရေရှင်စမ်းရတာပေါ့မှာဟာမေတို့ကတော့လေစွဲစီနေတော့ရောမင်းအတွက်ပါမင်းအတွက်ပါမင်းအတွက်ပါနိုင်တာတပါတော့မလဲနိုင်တာရောပြေးလိုက်မနန်နဲ့နော်နောက်ဖေးမှာဆေးစရာအိုးတွေခွက်တွေတပုံကြီးပဲအဲ့ဒါဆေးပိုင်ကျော်ပါမေကော်ဖီတောင်းလာစင်းနေမယ်။ဒေတာမသမီး။ဟိုသမီးပြေပြေခဏဆောင်းလာမှာလေ။ဟုတ်။သမီးလေးကအဲ့လိုတော်လို့မဆန်းလို့ချီကျူးနေတာ။ကြီးစားပါရောလို့။အော်ဒီနေ့ကသမီးလေးအိမ်သွားရင်းနေတဲ့အိမ်မှာဝိုင်းကူလုပ်ပေးခဲ့တယ်ဆို။အာမမီးခိုင်းလို့သွားရင်းနေကြီးစန်းတယောက်တည်းပင်မန်းနေမှာဆိုလို့ဝင်လုပ်ပေးရ။အေးအဲ့လိုတော်လို့လဲမဆန်းလို့သဘောကျတာတဲ့။အာအများဆုံးချွေးမတော်ခြင်းပြီတဲ့။ဟာမင်းရောဘာလို့ဟဲ့ဟဲ့မပြင်းနဲ့မပြင်းနဲ့ဒီတခါတော့မပြင်းနဲ့တော့တည်တည်ချာချာပြောမာဆန်ကအေးကိုဘယ်တော့လာမလဲတဲ့အာသမီးမပြောတော့ပါဘူးမမရတော့သမီးမပြောနိုင်ရင်မမေပဲပြောလိုက်တော့မယ်မာဆန်ရေအေးကိုအများဆုံးလာခဲ့တော့လို့ဟုတ်ကလားဟာမေဟဲအမလေးကြီးပါဝတ်တက်စားတက်နေတက်ထိုင်တက်ချစ်စရာကောင်းလိုက်တာမင်္ဂလာဆောင်နေနေကြရင်လေဝတ်စုံပြည့်နဲ့မိကနဲ့ကြိုက်တဲ့မိကပြောနော်မင်းငါသားရေဘာမှတို့မနေနဲ့နော်အမေကဒီမှာဟောဒီကကိုမောင်မောင်ရဲ့သဘောထားကိုတီးပြီးသားမို့လို့အမေကဒီမှာလူကြီးမိပါနဲ့နားဖောက်တာဟုတ်တယ်မို့လားဟုတ်ပါတယ်ဟုတ်ဟုတ်ပါတယ်တွေ့လားဒီမှာမင်္ဂလာကိစ္စတော့လေကျမသားရှင်ဆိုတော့ကျမကပဲတာဝန်ယူပြီးစီစဉ်မယ်နော်မဆန်ရဲ့အားနာလိုက်တာကျမတို့မှလည်းတာဝန်ရှိပါတယ်။အိုးအားမနာပါနဲ့ဒီလူပွဲမျိုးဘယ်တော့နှွှဲရမလို့စောင့်နေကြတာကြာပြီဒီတစ်ခါနှွှဲရပြီမင်္ဂလာပွဲပဲကျမအချိန်ကြီးအကြာကြီးမဆွဲတော့ဘူးအားချင်းကိုစီစဉ်လိုက်မယ်ရှင်နော်ဟုတ်တယ်မလားကြိုက်တယ်မလားအဲ့သမီးတွေသဘောတူရလားဟုတ်ဘယ်လိုတူတယ်ဟုတ်တယ်အဲ့လားမျိုးမအဲ့လားမျိုးမကွာလေအဲ့အိမ်လေးနဲ့အញ្ញမ်းလိုက်တာပဲဟုတ်ရလားတို့အိမ်မျိုးဝင်နေမကြတော့ဝဲရတာမျိုးကြီးကိုခိုင်းလို့သာဝဲရဟုတ်ခိုင်းလို့တာအဲ့ကိုကွာတကယ်မွေးချင်ပေါ့တော့မဟုတ်ဘူးလေကိုခိုင်းနေဆိုတာဟိုစကားဖြစ်ပြောပြတာအဲ့ဒီမှာကိုပေါ်ရောက်နေမှာတော့ဝဲချင်လို့ဝဲတာပေါ့အဲ့ဆိုလို့ရှင်အိမ်ကိစ္စထက်အရေးကြီးအောင်မင်းမဲ့ကိုကိုနဲ့မြင်းမြန်ကိစ္စကိုလူကြီးရဲ့စီစဉ်လို့ကိုကွာလက်ခံတာလားဒါမှမဟုတ်ကိုကိုရင်ထဲကတကယ်ဆန္ဒရှိလို့လက်ခံတာလားတော့ကြမနေဘူးလားမြင်းမြန်ကိုနေရပဲလူကြီးစုံကနဲ့ចောင်းလန်းပြီးပြီလေ။ဟာအဲ့တော့မကြိုက်တာ။လူကြီးရဲ့စီစဉ်လို့လက်ခံလိုက်ရတာမျိုးမဖြစ်စေချင်တာ။အာဒီကလေးမှာတဲခက်ပါလား။လူကြီးရဲ့စီစဉ်တယ်ဆိုပေမဲ့ဒီလိုကိစ္စမျိုးဆိုတဘွာလုံးစာကိစ္စလေ။ဟိုကာယကံရှင်ကယင်းနဲ့ဆန္ဒပါမှာပေါ့။ဆန္ဒပါညှင်းလို့ရတယ်လေ။ဘာလဲညီဘက်ကညှင်းချင်လို့လား။အာမဟုတ်ပါဘူး။ကိုကိုယင်းနဲ့ဆန္ဒမှောင်တည်တူမေးရဟောင်း။ကဲပြောပြီလေကာယကံရှင်ရဲ့ဆန္ဒအမှန်ပါလို့။အာဆိုရင်ပြီးတာ။ညောမပြီးသေးပါမပြီးသေးပါကိုကပြန်မေးရအောင်မယ်။မင်းမျက်ကောင်ကဘာလို့ဒီလိုမေးကုန်မျိုးအခုချိန်ကျမှမေးရတာလဲ။နောက်ပြီးတော့မင်းမျက်ကိုတိုင်ရောကိုလက်ခံနိုင်တယ်ဆိုတာဘလို့အချက်လက်တွေကြောင့်။ပြောတော့ပြောပြနေတာမင်းရှက်တယ်။ဟိုလူကြီးရဲ့ရှေ့မှာကြလူကြီးရဲ့သဘောပါဆို။ဟုတ်တယ်လူ။ဟိုဒါမှကိုကိုလက်ခံလိုက်ရတယ်ဆိုတဲ့အကြောင်းပြောပြကိုရှက်တာ။ကောင်းလေးတကားနေရှက်နေတော့တာဒီနောက်မှဘသူမှလည်းမရှိဘူး။ကိုကိုတိုင်လည်းဘသူမှရှောင်မပြောဘူးနော်။ကဲစိတ်ချလက်ချသာပြော။ကိုဘာရ
ာဟုတ်တယ်လေအဲ့တော့အဲ့ဆိုအပြေးကောင်းလို့ပေါ့အပြေးမကောင်းငယ်တဲ့အနေဆုံးသုံးချက်လောက်ချုပ်အောင်မနော်ဟုတ်လို့လားဟုတ်တယ်ဒီကပေါတူးရုံးနဲ့ထုမှာပေါ့ပေါတူးနဲ့အတူမကောင်းကိုကွယ်အင်ဝင်လာတိုင်းလို့လေမေမေစူရာခံလိုက်ရသေးတယ်ကိုကိုဟမ်ကိုကိုနဲ့ပတ်သက်ပြီးတော့လေအမှတ်တရဖြစ်တာလေးတစ်ခုပြကြရှိတယ်မဲအလုပ်ဆောင်မှာပါလေဟာဒါကြုတ်ပုံပါလားဟုတ်တယ်လေကူကူဘယ်ဘယ်တော့ရိုက်ထားတဲ့ပုံလဲကူကူတော့လေမြက်မြက်တို့အိမ်မှာဟိုအလူလောက်တော့လာစားလीအဲ့တော့ကူကူမသိအောင်ခိုးရိုက်လိုက်တာဩကြီးစမ်းကြီးစမ်းဒါကာယကံရှင်မသိအောင်ဓာတ်ပုံခိုးရိုက်တယ်ဆိုတာညီတရားဆွဲလို့ရရနော်ဟွန်းအမဆွဲပေါ့ဆွဲပေါ့လာပြီးတော့သူများအောင်မြန်တရားဆွဲမယ်လေးပါလေးနဲ့အဲ့ပုံကလေမြက်မြက်ចောင်းသားတော့ကလေမြက်မြက်နဲ့တူတူမြက်မြက်နာမှာအမြဲတမ်းရှိနေရအဲ့တော့မြက်မြက်ရီဆောင်ထားပြတာတိလာကူကူဟာကြီးစမ်းလူလေးမောင်ချစ်ဦးအဲ့ဒီချိန်အဲ့ဒီကာလာကနဲ့စနေတလောက်တော့ပွင့်နေတာပါလားအမကိုကိုတော့မန်တက်နေလားဟာဒါမန်တက်လောက်တယ်လေနော်မိန်ကလေးတရားကကိုတလောက်တော့နှစ်ရှည်လာများတပတ်သက်ကြိတ်ပူပူခဲ့ရတယ်ဆိုတော့မန်တက်လောက်တာပေါ့ကိုတော့ကြည့်ကြမနေတော့အဲ့အဲ့အဲ့ဘာသူပါလဲ။အော်သူပဲ။အာ sorry နော်တို့အဲ့ချင်တော့တို့မသိခဲ့ဘူးကွာ။အဲ့တရားပြောပါလား။ဘာလို့မပြောရလဲ။ချက်ပွားပြီဟေး။ sorry ပါကွယ်။ဘာခေါ်ရော။မသိလို့ပါကွယ်။ဘာရင်။သားတို့မင်္ဂလာအိယာအခမ်းနာအားလုံးတို့ကိုမေးရရွှေပလားရောင်လေးနဲ့လွှဲမယ်နော်။ရွှေပလာရောင်အေးကျွန်တော်တော့နားမလို့မေ့သဘောပါပဲကောင်းတူတာစီစဉ်ပါလေဒေါ်လေးရွှေပလာရောင်ဆိုတော့ကောင်းမှာမလားမင်္ဂလာရောင်ဆိုတော့ပန်းရောင်လေဘယ်ပန်းရောင်နေတာလဲဟုတ်ဘယ်ပန်းမှမရောင်ပါဘူးပန်းရောင်ပြောတာရှာမရှိနဲ့နင်ကလေမင်္ဂလာမဆောင်မင်းနဲ့တင်မဲ့အကောင်မင်္ဂလာရောင်နဲ့နားမလဲဘူးမင်္ဂလာရောင်ဆိုတာရွှေပလာရောင်ကအမတမင်္ဂလာရှိတဲ့အရာကိုပြောတာဟုတ်ငါပြောတာလို့နင်ရှာမရှိအဲ့ဒါဆိုရင်ကျွန်တော်တို့အဲ့ဒီကျွန်တော်တို့ကမဲ့ဥပစာလေရွှေပလာရောင်မလားနင်နဲ့ရွှေပလာနဲ့တန်တလားတန်တလားမင်္ဂလာရောင်ဆိုမင်္ဂလာအနေနဲ့ဘာမှဆိုင်ဘူးနင်တို့ရှိရဝတ်ပြီးထွက်ကျူပြန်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 စပေးနဲ့ကားနဲ့တိုက်လို့ဆေးရုံရောက်နေပြီဟမ်ဆက်ဒီကလေးရချင်းနေမာဆာဒီမှာတမီးချင်းနေဦးချပါဦးမာဆာရဲ့ជីစားရှိတယ်လေဒီမှာជីစားရှိတယ်တမီးအကူကိုရှင်းပါလားညကိုရှင်းဘာပြောချင်လဲသမီးသမီးလေးပြောချင်တာပြောပါကွယ်သမီးလေးပြောရေကိုရှင်းမစကားအများကြီးပြောခိုင်းမှလည်းနားယူပါစီပြောပါစီသားရဲ့သမီးလေးပြောပြောစမ်းပါစီသမီးလေးပြောပြောညကြည့်စမ်းသမီးချစ်ချောင်းပြစ်မပြေအောင်မပြေအောင်သမီးမပြေအောင်မင်းလည်းမခွဲရပါဘူးအခုချိန်မှာအဲ့ဒါနဲ့ခေါင်းထဲမှာဘာမှမတွေ့နဲ့ဘာမှမတွေ့နဲ့နော်နင်ကခဏလေးအားလုံးကောင်းတော့မှာဒီမှာဆရာဝန်ကြီးလည်းရှိအားလုံးဂီးဆိုင်ဆောက်ဆောင်နေကြနော်အဲ့ဒါမတွေ့နဲ့ကောင်းတော့မှာကောင်းတော့မှာမင်းလည်းအဲ့ဒါမတွေ့ရဘူးမတွေ့ရဘူးမတွေ့ရဘူးကိုပြောပြောနေပါပြောချင်တယ်ဘယ်မှာမရတော့ဘူးဟောမင်းလည်းမမြင်ရဘူးဆိုတာလေဟိုကောင်းမှထိထားတဲ့ဒဏ်ရာအရှင်ကြောင့်မမြင်ရတာပါမင်းလည်းဘာမှစိတ်မလဲအဲ့ဒါပြောဘာမှကောင်းတော့မှမတွေ့နဲ့ဟိုခဏနေမြင်ရမှာတော့ကြာနေမြင်ရမှာနော်တော့ကြာနေပြန်မြင်ရမှာတတိယသမီးမင်းလည်းမင်းလည်းချစ်ချောမချစ်ချောမဖြစ်မဖြစ်ရဘူးမဖြစ်ရပါဘူးသမီးရဲ့မဖြစ်ရပါဘူးပြောရတယ်မခွဲရပါဘူးမိမေတတိထားလေမိမေတတိထားလေအဲ့ဒါမတွေးနဲ့မိမေမင်းစကားလည်းပြောရအောင်မင်းလည်းအဲ့လိုပဲဘယ်တော့မှမဖြစ်အောင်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 နော်စိတ်ထဲကမင်းမဖြစ်အောင်ဖြစ်အောင်
ตะมี้ตะมี้บ่มามามาหูตะมี้เอ้บ่มามามาหูเนาะตะมี้รู้ตะมี้มาล่ะชีดิเปียๆคุ้นเลยเนาะเนาะตะมี้เปียๆคุ้นเลยบ่ได้ตะมี้เอ้บ่ได้ตะมี้เอ้ตะตาตะลุดีบ่ตะมี้ใส่กูตีนทาว่าเนาะตะมี้บ่มาก้องเลยแต่สุเมซินลาเนี่ยเนาะเนาะตะมี้ตะมี้เนี่ยใส่กูถุยเลยเนี่ยช่างกูถุยเนี่ยตะมี้ตะกะดูมาบ่พี่เนาะตะมี้ตะมี้ เนี่ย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 
ပြတ်သွားတယ်ဖြစ်ပြတ်တယ်ရဆက်လုံးလုံးပါဘွာမိနိုင်ရလေချစ်ဦးလို့မှဲ့မယ်စာချစ်လွဲလို့မှဲ့တယ်ဟုတ်ပါဘွာစင်းညင်ရစာအကြီးရဲ့ဘာကြီးလားပေါက်ကြီးရဲ့ဘွာမိနိုင်ဘူးတလေငါမဲရတာချစ်ဦးလေအေးချစ်ဦးလေနဲ့အကုန်လွဲတယ်အဲ့ဒါချစ်လွဲလို့မှဲ့တယ်ဟုတ်တော့ပါဗျာအေးပေါက်ကြီးရလေကျွန်တော်ရှိမှာလာမပြောစမ်းပါကျွန်တော်စင်းညင်တယ်လို့ပေါက်ကြီးရလေတို့တာတော့မဟုတ်
လို့အိမ်အောင်ပြုလို့မရတာလေ။ဟာရိုးတွေပါကြီးကွာ။အဲ့လိုပြောတဲ့လူတွေတော်တော်ခင်းလောက်ကြတဲ့လူတွေကွာ။ခင်းပါဗျာ။ပေါက်ကရတွေပြောကျင်သလိုသာပြောကြမစီလို့ဗျာ။ကျွန်တော်ကအဲ့လိုအပြောခံရမဲ့ဇာတာပါလာတာပဲတတ်နိုင်တော့လေ။တခုပဲအဲ့ဒီကြောသမားတွေကျွန်တော်ရှိမှဒါမှပြောနေကျွန်တော်နားမကြားလည်းမကြားကြည့်။အေးပါကွာ။မပြောနဲ့ဆိုလည်းမပြောတော့ပါဘူး။ဒါမင်းဒီလေတမင်းလေးတော့စားလာ යි ကွာမင်းတမင်းသားမှာတော်လေးရစားမှာစားလိုက်ပါကွာနော်ဟိုကကျွန်တော်ဘာဖြစ်ဖြစ်ကျွန်တော်ကြာတော့မမီကိုစိတ်စိတ်ကိုစင်းရမဖြစ်စေချင်ဘူးဘလို့လဲလက်မညွန်တို့သားကြီးဒီမျိုးမှာရှိတဲ့အပြူရယ်မိန်ကလေးတွေအားလုံးကိုတက်ပစ်ဖို့များမင်းစိတ်ကူးရှိနေတာလေတကယ်ကူးချင်မှာကအရင်ညံ့နေတာနော်ငါစိတ်တွေကစနက်တန်ဖြုတ်ပြီးသားဘုံတလုံးလို့ပေါက်ကွဲဖို့အသင့်ဖြစ်နေတာနော်ไอ้เสยอารมณ์เมื่อบ่ปုံจ่าตัวให้บ่ก้าวอยู่อ่ะนี่เสยบ่วะอยากจ้าจิ้มแม่วะช้อๆตีอ่ะเรามินปยอกาจ่องซะตีจ่าตัวเฮียอ่าไอ้เกษตรเนี่ยจ่าแกบีเว้ยว่ะมินไล่บ่ารอเมินโลไม่อยากอูยะช้อๆตัดตาดีกว่าตีจ่าเลยเฮียมินโลตามีจ่องนี่ตะมี้หมู่ชื่อไอ้เนี่ยมินเมินโหเนี่ยตะกาเป้กกองจ่าอยู่ว่ะมินน้าเลยล่ะอ๋อจริงเหรอวะเฮ้ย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 လေလေနာလာလာလာဟဲ့နာတော့အမလေးကြီးစားငါသားကိုဒဏ်ရာတရဟင်ဒီကောင်ငါသားကိုစော်ကမ်းပေါ်ကလောက်အောင် तू ကဘာကောင်မှုလဲမဖြစ်ဘူးငါရဲကိုသွားတယ်မဒီကောင်ကထောက်ဖို့ချဖြစ်မယ်ဒီကောင်ထောက်ချဖြစ်မယ်ပါစေမေပြီးရပြဿနာကိုပြီးသလောက်ပဲထားလိုက်ပါအကျေမချက်ပါနဲ့တော့မေမေတို့သားတို့ဆိုအထုပ်အားတဲ့လူတွေလည်းမဟုတ်ဘူးယောက်ျားချင်းရဖြစ်တာဘာဖြစ်လဲမေသူတစ်ချက်တော့ကိုတစ်ချက်တော့သားတစ်ချက်တော့မဟုတ်ဘူးအေးအဲ့ဒါဘာလို့ငါသားလေးကနိုင်မအမေကကျင်းတတ်တာအဲ့ဒါမင်းတို့အသုံးမချလို့ဖြစ်တာဟာဒေါ်လီအဲ့လိုကျွန်တော်တို့ပါမသွားဘူးလေကျွန်တော်တို့ကပါသွားအဲ့ကောင်အသေးပေါ့ဘာလို့လိုက်မသွားလဲ तू ကခေါ်မှမခေါ်တာဒေါ်လီရဲ့ဟင်ဘယ်ခေါ်ပါမလဲလိုက်သွားတော့လေဘာမှအကူအညီမရတဲ့ပြင်ငါသားအန်ဒီရဲ့ပြုတဲ့နောက်ချက်တဲ့အကောင်တွေကိုဘောပေါ့ပေးရဲ့သားလည်းစိတ်ညစ်လို့တယောက်တည်းအေးစင်နေခြင်းလို့ဆိုပြီးသူတို့မခေါ်ပဲထွက်သွားလို့ပါမေဒီကွယ်အမေကလည်းငါသားလေးကိုကောင်းရကောင်းကြောင်ဖြစ်စေခြင်းလို့စီမံလားဒါပေမဲ့သူများပြောစရာငါသားလေးစိတ်ညစ်စရာဖြစ်သွားတဲ့အတွက်အမေစိတ်မကောင်းပါဘူးငါသားရဲ့
อะไรเล่นบ่บ่มีเอ้ไม่จ้องเล่นบ่บ่ตากูอะไรผิดแม้ซาดาปาลาลุถิมมาเลยมีซาดาหอบีซาดาซาดาหอบีไม่ปาลุมเลยมีอ๋อบ่มาไม่ลุบบ่ตาเอ้อะเมรุสิมาเลยเสียงวีร้องซะน้ำแม้จี้นี่แหละถ้างาตาเลยซาดาเส้นแม้โจซี้จูนเนี่ยไม่ก้าวอยู่ยะยะฉิมแม้หมุล่ะถ้าเราอเมรุไหนย่อบ่ตาเอ้อเมรุปิยาสิเนาะ เฮ้ยคนนั้นก็เอาเขาเนี่ยเสียงวยดังอเมียนตัวเป็นดีจัดจริงกูชิอุมาลูบิวยี่พี่ผู้เก่งลงวันมาป่าวเฮ้ยไปชิมาบ้างไหมยังจะไหนเลยอ๋อจะไหนนะโบจะไหนนะโบทิ้งข้าไม่ยอมตีลูกอ๋อทิ้งข้ายอมตีลูกเองยังจะไม่สวยเมียไหนเนี่ยบอกน้องเสียเมียไหนแบบนี้เมียไหนแบบโอเคโอเค ตีกวยกวยบุกเก่งลงวันมาป่าวเฮ้ตาด้วยล่ะตาถ้าบ้ามาอุบัติหนาจะอุบัติเมียงาบ้านเนี่ยบ้ามาไม่ใช่ตัวดูพี่จิโนพี่เลสยาเรมึงไงเนี่ยเสียเรมึงไงเนี่ยเนาะอ๋อแต่เนี่ยลักษณะนี้ขนาดเปล่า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 
ူဘဝရေမဟုတ်ပါဘူးမိကလေးတွေနဲ့ပတ်သက်ပြီးအခိုက်အတန့်အဆင်မပြေတာလေးတွေတော့ရှိတတ်တာပေါ့ဆရာကျမသားကိုဘယ်တော့အိမ်အောင်ကြားလိုက်လဲဆရာဟာဒီတော့မပူပါနဲ့ဒီတော့မပူပါနဲ့ဒါတွက်ချက်ပေးမယ်လေလို့အဲ့ရင်ရရရပါစီစဉ်ပေးအောင်ပါဗျာအကူပါတယ်ဆရာဟေးအကူပါတယ်အကူပါအကူပါဘေးရဆရာငွေတော့ဒါမျိုးတွေကူညီနေတာအတော့သားအိမ်အောင်မကြမှာမပူနဲ့ကျွန်တော်တို့မှာမောင်နှမ73ယောက်ရှိဟမ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်မှာမောင်နှမ73ယောက်အားလုံးအိမ်အောင်ကြသွားပြီဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ကသားသမီးမထွန်းကားသေးတာကျွန်တော်အကူကြီးအမတွေမှာမွေးထားတာသမီးတွေအများကြီးရှိတယ်ဟုတ်ကဲ့ဆရာဒူမတွေပေါ့ဟုတ်တာပေါ့ဗျာကျွန်တော်ဒူမတွေကျွန်တော်ဒူမတွေတော်တော်များများကိုကြံသေးတယ်ဟေးဟေးဒီလိုပေါင်းတယ်လို့လွတ်မလားဘာကောင်လေးอ่ะငါဘာမှပုံငါပဲငါမျက်နှုတ်နေอ่ะမင်းဘယ်သူလဲဘယ်ရလဲအဲမင်းဘယ်သူလဲလို့မေးနေတော့မင်းနဲ့ဘယ်သူလဲကရေကရပေါပေါဆုံးကရေကရပေါပေါဆုံးပေါပေါဆုံးမင်းဦးကြောင်ကြောင်လုံးမနေနဲ့တော့မင်းနိုင်မယ်မင်းနေပေါပေါဆုံးရောင်းခိုင်းနေမှာမဟုတ်ဘူးပေါပေါဆုံးအာမင်းနိုင်မယ်ဟုတ်တယ်ဘာကောင်လေးอ่ะကော်ပြူကိုညိုကော်ပြူကိုညိုလာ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 အောင်ပြဒီမှာဘာလဲမသိဘူးဟဲ့ဘယ်သူလဲဘယ်ကဟိုင်းမလဲဟဲ့မလီဟာခလေးကစားစားတနေဒီမှာဟဲ့အောင်လုံးပြထားဟဲ့မလီဟာဘယ်ဟာမလဲအောင်မမငါဒီကောတနအစုံနဲ့လိုက်ပြီးဟောက်စားလို့နဲ့ဒီမှာတန်ခရင်ကွာစစ်ထိုးတက်လာတူရမယ်ငါတို့နင်းထုတ်ရအောင်ဒါငါတို့အိမ်ညရပဲရလေကဲနေစားမအောင်ခွဲတားလိုပါလေနေချာခံမနေချာသမဘာမသိလို့လဲလာပါလေလာနေဘုလို့မလေးတမီးလေးတမီးလေးကဘယ်ရလာတာဟာပေါင်းနဲ့ထုလို့လာမသိဘူးမေးဟဲ့မလုံးနဲ့ဟိုလေးဒီပါငါမင်းသားမစပွိုင်းလာရင်ပန်တမီးလေးဒိမ့်ပါဟာထုတ်ကုန်ပြီထုတ်ကုန်ထုတ်ကုန်ဟာပြည့်စင်းနေပြီမီးလည်းမမီးပဲလာလေ။ဟိုဘောက။အော်လေးရနေလာတယ်ထင်တယ်။အော်ဒီလိုပုံစံကြီးနဲ့လေးများတင်မလားကွာ။ဘိုးဘောလာလာလေ။ကဲနေစမ်းမှာကွယ်အေးစင်ကပြောပြရစေ။သမီးလေးဘယ်ဟိုသွားမှာလဲ။တင်ပေါ်တော့ပြီပဲတေးကြပြီ။ဟဲ့ကတင်ပေါ်တာပဲကြောက်ကွာ။ဘယ်နဲ့တင်ပေါ်တူလဲ။သူကမိန်းကလေးလေး။ဟဲ့ဒီလိုကစားတယ်ပိတ်ထား။ဟုတ်ကဲ့။ဥမြန်သွားခေါ်ပြီးသားခဲ့။ဟုတ်။အခုဒီကိုခေါ်လာမှာ။အေးဟုတ်ကဲ့ဟုတ်ကဲ့။မြန်သွားခေါ်မြန်သွားခေါ်မြန်သွားခေါ်ကောင်းကောင်းနေပြီ။ဆိုင်ပန်ကူတခါလေးအဲ့ဒါဘာမှမသိဘူးငါသားသဘောပေါက်တယ်မို့လားမမီဘာလို့ဘာလို့ယူရမလဲသူစိတ်ချမ်းသာရွက်ပါသားရဲ့ဟောတက်တက်သာယူပါဒီလားကမှဦးရအောင်ဦးတစားကဘာလားမသိ
ตาซาดมีว่าอ๋อซาซาซาเฮ้ยเฮ้ยเบยอ่ะลาลูกบ่ให้เลุ่ลามันไม่ติดหนอห่อมียันตันเล็กขันนี่โหลมาทําไมเราจะเอ๊ะขันนี่ที่ไม่ยันไม่ตบปอกตายจ่อๆอ๋อโอเคจ่อบาชิงจ่อบาจ่อซาดิคลีมาห่อบาชิงเฮ้ยคลีมามึงมาบ่ป่ะตะมีอ๋อฮะเนี่ยไม่รู้แหละไม่นี่ล่ะพี่พี่ไล่ดิพี่ไล่ดิเนี่ยไม่รู้แหละเบยอ่ะแหละดาอกกระตาเนาะยกๆลงเนี่ยมาไหนพี่ มีนี่ล่ะพี่เนาะมาพี่งาเยสงาโอ้โป้ไล่มาโอ้โป้ซะไม่รู้โง่ซะไม่รู้มีนี่ล่ะพี่งาไม่รู้ไม่นี่ล่ะพี่โอเคจม้าอาจารย์เนาะดีกะเล่มาเนี่ยเสื้อเลยมาชิมดูบาดิโคพี่รู้ပြောတာတော့จม้าตีไปบาดิโอเคだแม้ห้าซองนี่ล่ะพี่มาสรุปตาวินยะไม่ล่ะโอ้ป่ะจม้าเอาไปแล้วมาไม่อุกรายโคโนก็ราบาရှင်มีเลยงูเนี่ยโดนซะๆโดซะนูตะบาไป ကျွန်တော်ရဲစခန်းကိုပို့လိုက်ရှင်အဲ့လိုတော့မဖြစ်ဘူးထင်တယ်ရှင်တော့ငါးစရာလေးပါမဟုတ်ဒေါ်ဆန်းလို့ပြောတာဝင်ပို့နေမှာစုလို့ကျွန်တော်ပြောတာနော်ကျမတို့အိမ်ကဒီတယောက်တည်းနဲ့တော့တာဝန်ပို့ပါဦးနော်ဒါအေးတော့ဒါမလုပ်နဲ့ဒီတယောက်ဆိုတော့တယောက်ကပုံမှန်မဟုတ်ဘူးလေဒါအနေရှိတယ်မင်းရဲ့ဟုတ်တယ်ဟုတ်တယ်သူ့ပုံလေးကြည့်ရတော့အနေနဲ့ပြည့်မဲ့ပုံမဟုတ်ပါဘူးမိထင်
ไล่ตัวอุกราณาอุกราไคนาอกลุกเป็นเนาะจ้าล่ะโอเคๆๆโตซ่าจนตั้วมั้ยโอเคจิตุติมาเลยสิจ้าโอเคๆจิตุติมาเลยเนาะโหละซะมาเมียเลยช้ําตันมีเล็กขันไล่อุกราเปียวได้เย็นสกันมาโอ้ตูซ่าๆอาจารย์จะปี้หยอมีรั่วเลยตายเยยกเลียะชงเงเงยวยเนี่ยตอตองตั้วไม่อยากกว่าตัวโตเรเนี่ยดูตันทุกข์ขึ้นมาบ่มีมีสิสนันตายอยู่ เอ๊ะเอ๊ะไม่ซ่าออกมาข้ามบลาเนี่ยงาเป็นบลาเนี่ยงาเป็นบลาตายเอ๊ะตาซ่าเลยบอกว่าซ่าเลยนี่เนี่ยธนาคารจังนี่ดิโลเอ็งอยู่ยันน่ะล่ะเว้ยไอ้เอ็งเนี่ยเลยเมเมจิเงินโหดๆน่ะล่ะเว้ยอะพี่ตะมีโหดๆน่ะล่ะเว้ยจิบาอูน่ะเลยจ้ะอ่ะอําเมเลตาย ไม่ได้ล่ะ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 ไม่
Hey, hey, hey,
မလို့နဲ့လေနောက်ဆုံးနောက်ဆုံးပြောကြသွားမယ်ဟေးဟေး300လို့ဒီမှာစောင့်ကြည့်နေမယ်စာတရားအောက်လောက်တိုင်းကောင်းမှရှင်တယ်ဘာဖြစ်လို့တို့ပြုတ်ပြတ်ကြတော့အောက်ကစီးခွင့်ရအောင်ဘောမင်းရဲ့အဲမလို့ဘာအဲ့ဆိုမင်းသွားလိုက်ဟာမထုတ်နဲ့လေတော်လေးကျွန်တော်မခုံကြရင်ကျွန်တော်ပြိပြီးသေးမှာဗောလေရမင်းစိုးရတာမလားမင်းသွားလိုက်တော်သမားမင်းကလည်းငါသားကိုပြန်ခိုင်းမနေပါနဲ့သမီးလေလာရန်ဖလော့ချစ်စရာကောင်းတူနားနဲ့ကလေးလေးတိုင်းမှာကိုယ်ကြည့်ပါဘာနေပြီဘာပါဖြစ်လာလားဟဲ့မင်းကလည်းလက်ကိုင်မှာဘာဖြစ်လာလဲတူဒီမင်းကပြောလို့လက်ကိုအောက်ဆွဲချလိုက်လို့ရှာဘူးကိုင်မှာစီရောတင်းထားပြန်ကိုင်မှာငါသားရေးဒီလိုက်ဒီလိုက်အေးလာဟုတ်ဟာအဲ့လာရည်လေလာရည်လေဒီဘောငါလာဖြစ်နေဟဲ့ဟာတော့ဒီလိုလားမမဘာလို့လောက်မဘာလို့လောက်ဟဲ့စမ်းတော့လှုပ်ပြလိုက်ပါဘာမှမဖြစ်လိုက်ဘူးဘာလှုပ်ဘူးလားလှုပ်မယ်လှုပ်မယ်ကဲလှုပ်မယ်ဒီတိုက်တော့အနိုင်ကျင့်မှန်ပြန်နေတော့မကြောက်တယ်နဲ့အောင်မင်းလေကြီးဘာလို့ရရမှာလဲအဲ့ကြီးပါအတောင်ရှည်သေးတယ်ကြီးလိုက်ဟာဟာဒီဒိုးရည်လေဒီကတောင်လေးလိုက်ရတော့ရှက်တာပါဒေါ်လေးကကြီးလိုက်အဲ့ဟင်ဟုတ်ပြီဗျာဒီလေကြီးပါဟုတ်မင်းကလည်းသူခိုင်းနေလို့ဟာကျွန်တော်တို့ကလူကောင်းနေပြီမင်းကလည်းအေးကောင်းလို့လိုက်ဟောကြီးလိုက်ပါပါကြီးယူလာကြီးမကြီးမဟာဟဲ့မေဟေးမေတန်းကြီးနေမလားတောင်းလေခဏခေါ်ပါမလို့လေမေစမ်းပါလေမေဘာတော့သူမှမတွေ့ဘူးလားပါပြစ်တယ်မိသားကဟာဟုတ်တော့တယ်နော်မင်းကဘူးမဟုတ်ဘူးဘယ်လိုဖြစ်နေတာလဲဟဲ့ဘာမှမပြောဘူးလားတို့လေးချတော့လေးချတော့လေးမင်းစားဘယ်သူကသူအစဉ်ပြေနေတာမေးပါအစဉ်ပြေတာတော့မေးစကားလေဟောသူစိတ်ချမ်းသာလို့နေတာလေးကိုပြောတယ်ပါငါသားရေဘာလို့လဲသူ့ကိုအလိုလိုက်လို့မရတော့ဘူးနော်ဟာလို့ဒီမှာဒီမှာသူ့ကြောင့်ပါကျန်ဘာလဲစိတ်ဆဆသူပြတ်သမားလားတေခံပြေးလားတခုမှမဟုတ်ဘူးတခုမှမဟုတ်ဘူးဒီမှာတေချာဖက်ချီအောင်တို့လေးဟမ်အမေတင်တဲ့အတိုင်းဖြစ်နေပြီကြည့်ပါမသားသူ့ကြောင့်ပါလားဟမ်ဟေးပေါ့ပေါ့စုပ်ဟေးပေါ့ပေါ့စုပ်ငါခေါ်နေလေညီနာမယ်ရင်အိမ်တူရိမလားဟာသူ့နာမယ်ဘူးရဲ့ဟာအဲ့ဒါအင်္ဂလိပ်နာမယ်ဘယ်ဟာအင်္ဂလိပ်နာမယ်ဟမ်ဒါကလားနာမယ်ရာဂျူးတို့ဟာဘူးတို့ရှိတယ်ငါကလည်းမင်းတဲ့ကိုဆွဲချက်ပြန်စမ်းပါနဲ့ဟာဘူးဆိုတော့လေတော်ကဲပါမင်းရဲ့သူတို့ကိစ္စကိုနှောင်းပါရှင်းသူ့ကိစ္စကိုအရင်ရှင်းမှဖြစ်တော့ဟင်းတရင်းဆံမှာလို့ကြောညာပါလာပြီဆိုတော့ဒီကြောညာကြီးပါလာပြီမှသူ့ကိုကျွန်တော်တို့ကဆက်ပြီးလက်ခံထားရင်ကျွန်တော်တို့အမှုပတ်တော်မင်းတော်မေဟုတ်ကြတယ်တော်လေးတော်လေးထေချာတယ်ပြေပေါ့ကွယ်ဒါဆိုရင်အမြန်ဆုံးကြောက်ကြရမှာအမယူလည်းပြင်မှန်းလာမှာအေးစီပေါ့သမီးလေးကခုနလေးလည်းထမင်းစားပြီးချွတ်တိတ်ခါလာဟုတ်ကဲ့ပါအမယူကျေးဇူးများကြီးတင်ပါတယ်ဟိုအန်ဒီဟိုကျွန်မညီမလေးငင်းငင်းစိုးစိုးနေရဘာနေလောက်ထားတယ်ဘာမှမလုပ်ပါဘူးအဝင်းကြီးကကြည့်မယ်ဆိုရင်ဝိညာဉ်ရှင်ကောင်ထင်ရပါဘူးခဏလေးနော်သမီးလေးမျိုးပြလာတော့ကြည့်ပါဦးဟာရင်အန်ဒီအခဏနော်တော်ကြောပါဟုတ်ကဲ့ဟုတ်ကဲ့ဆောင်မလေးမလေးအယူမောင်လေးမမလေးတင်းချာကြည့်ပါဦးမောင်လေးမမလေးမမမီဘူးလားမလေးနေကောင်းတယ်နော်တို့ခေါ်လို့တော့ချစ်စရာလေးပဲအမေမေကြည့်ဟောင်းမင်းဒီမလေးပြန်ရမ်းလာပဲနော်ဒီလိုတော့ပြောတာမဟုတ်ပါဘူးရှင်အမကြီးကိုအရန်အားလာလို့ပါ
ဒီကလေးရဲ့အခြေအနေကလည်းဆိုးနေတော့လေသူ့ကိုခေါ်သွားပြီးဆရာဝန်နဲ့ပြမှာဖြစ်မှာပေါ့လို့ပါရှင်ဟုတ်ပါပါရင်းစေးကြီးထားပါစေးကြီးထားပါရှင်တို့ဆရာဝန်နဲ့ပြဖို့တဲ့အခုချိန်နေတယ်မဆိုးဘူးအရင်ကြည့်နေပါလေဟုတ်ကဲ့ပါခင်ဗျဟိုကျွန်တော်ပြောချင်တာလည်းအဲ့ဒီသဘောပါပဲဟိုကျွန်တော်တို့အိမ်မှာလေလူတယောက်ကိုတာဝန်ယူရတဲ့အတွက်ဟိုပို့ပြီးတော့တာဝန်နဲ့ကြီးမတော့ပါဘူးဟိုသူ့အခြေအနေကလည်းလေအရင်ကစိုးရင်တော့တိတ်အစိုးရမဟုတ်ပါဘူးဟုတ်ပါတယ်မင်းရဲ့ဒီကလေးကကျမတို့နဲ့နေသားကြလေဖြစ်နေပါပြီနောက်ကျမတို့မိသားစုကလည်းဒီကလေးလေးပုံမှာတောင်းဆက်အရင်ရှိပါတယ်ကျမတို့ကိုယုံမကျမတို့ယုံမနော်ကြည့်ပါမင်းရဲ့ဒီကအန်ဒီတို့ကိုချီဦးကဒီလောက်တားနေတဲ့ကြားရက်တတော်ဆုခေါ်လဲဆိုရင်ကောင်းပါအောင်မင်းရဲ့ဒီလူတွေကိုလည်းအားနာဖို့ကောင်းပါတယ်ပြီးတော့ဒီမလေးအခြေအနေကလည်းဆုခေါ်လို့မရအောင်မင်းတတော်အခြေအနေကြည့်ပြီးလုပ်ပါဟုတ်ပါတယ်အဲ့ဒါကောင်းပါလေအဲ့ဒါကောင်းပါလေမင်းတမီးညမမင်းညမမင်းကျောင်းလိုက်ပါအဲ့ဒါလေးအေးအေးအေးတောင်းတောင်းကဲမမကြီးခဏအေးစေးစကားတော့ခိုင်မအောင်ရှင်နော်ခိုင်မအောင်ကျမတို့ကြောင့်အမကြီးတို့လည်းစိတ်နှုတ်ဆက်တည်ဖြစ်ကုန်အားလည်းပဲရှင်။ဟိုကျမတို့ကလည်းဒီကလေးပုံမှာတောင်းဆင်ဖြစ်လို့တားမိအောင်ကျမတို့ဘဘလုံးမထင်ပါနဲ့နော်။မထင်ပါဘူးရှင်မထင်ပါဘူး။အမကြီးတို့အိမ်ကိုကျမတူမလီရောက်တော့အတော်ကိုကန်ကန်လာတယ်။ဟုတ်ကဲ့။ဟုတ်။သမီးလေးကိုချက်ချင်းခေါ်မသွားဘူးမို့လား။ဟုတ်ကဲ့။အော်ဒီမှာအမကြီးတို့ဒီမှာပျော်တော့စိတ်တိုင်းကျနေနော်။အမကြီးကိုမိသားစုကကျမတို့ကလည်းစိတ်တိုင်းကျဖြစ်အောင်ကျမတို့ထားနိုင်ပါလား။ကဲမင်းညီမလေးကိစ္စကိုလည်းရန်ကုန်မှာလည်းလုပ်ကိစ္စရရှိသေးတယ်မလားဟုတ်ပါတယ်အမကြီးရယ်ရန်ကုန်ကအလုပ်မှာလည်းကျွန်မမရှိရင်မဖြစ်ဘူးဒီမကြီးကိစ္စမို့လို့မဖြစ်မနေလိုက်လာခဲ့ရတာပါအဲ့တော့မဒီလိုလိုလိုက်တော့စေညီမကြီးကလည်းပြန်ကုန်လို့မရဘူးရန်ကုန်ကိုလည်းမပြန်လို့မဖြစ်ဘူးဆိုရင်တအားလူခွဲလို့မရဘူးနော်အဲ့တော့အမေနဲ့မိမျိုးနဲ့ဒီမှာနေခဲ့လိုက်ဒါပြန်လိုက်ဒီလိုလည်းမဖြစ်သေးပါဘူးသားရယ်အလုံးမအမေရှိမှဖြစ်မှာလေဒီလိုတားတို့မောင်နှမနဲ့ရောမင်းညီမလေးနားမှာနေခဲ့သူ့ရဲ့ဆေးနဲ့လိုအပ်တဲ့ပစ္စည်းတွေအားလုံးကိုမင်းမရောင်းမပို့ပေးလိုက်မယ်သူစိတ်ကလေးတည်တည်ငြိမ်ငြိမ်ဖြစ်မှာပဲပြန်ခေါ်ကြတာပေါ့သားအမလီဝမ်းသာလိုက်တာရှင်ကျမအခုမှပဲစိတ်အေးရတော့တယ်ရှင်သားရှင်သမီးတို့အားလုံးဘသူ့အတွက်မှမဟုတ်နဲ့ကျမသားသမီးတို့ကျမစောင့်ရှောက်ပါမယ်မာကြီးရဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အမကြီးအောင်တိတ်နေတာနော်အထဲမှာမအိတ်ချင်ဓာတ်ပေါ်မှာမအိတ်ချင်တယ်ဆိုလို့အိတ်ပြောင်တိတ်နေတာနော်အိတ်ပြောင်အိတ်အိဘာဟဲ့လေလာကြပြီအိတ်ပြောင်အိတ်နော်အိတ်ပြောင်အပုံပြောပြဟာဘာပြောဟုတ်ပြီဟုတ်ပြီပြောပြမယ်ပုံပြောပြမယ်ဆိုရင်တကယ်အိတ်မှာတကယ်နော်ပြီးရောအဲ့မဲ့ဆုံးကပြောပြမှာနော်မအေးဥဆုံးပြောပြဘူးဟိုးရှိရှိတော့ကတဲ့ဘယ်တော့ကလဲဟောဟိုးရှိရှိတော့ကပါဆိုငါလည်းပဲသိမလဲနားတော့ပုံမြင်စွာအဲ့လိုပဲဘယ်တော့ကလဲပါလဲမမေးရဘူးနားတော့နော်ညီငယ်လေးနားတော့လိမ့်မာညီငယ်လေးနားတော့ဟိုတခါတော့ကတဲ့ဟိုတိုင်းပြည်တပြည်မှာလေမင်းသမီးလေးတပါးရှိတယ်အဲ့ဒီမင်းသမီးလေးကရန်ချောအရန်လှအရန်ချစ်ဖို့ကောင်းတဲ့အတွက်ကြောင့်မလို့အဲ့ဒီမင်းသမီးလေးကိုလူချင်းတဲ့လူကြီးအများကြီးတဲ့
အဲ့ဒီမင်းသမီးကိုလိုချင်တဲ့တိုင်းပြည်တွေအားနေမှာအဲ့ဒီမင်းသမီးလေးကိုလိုချင်လို့ဆိုစစ်ပြီးတိုက်ကြတယောက်နဲ့တယောက်တတ်ကြဖြတ်ကြအားစစ်ပွဲတွေလည်းအများကြီးဖြစ်တယ်တဲ့အဲ့ဒီခါကျတော့မင်းသမီးတွေကအော်သူကြောင့်အဲ့လိုစစ်ပွဲတွေဖြစ်ရတယ်သူတွေတေးကြတယ်ဆိုပြီးသူကစိတ်တည်ညစ်ရောတဲ့စိတ်တည်ညစ်ပြီးတော့ဟိုတူနေတဲ့နန်းတော်ကြီးရတယ်ဟိုးဝေးကိုထွက်ပြေးသွားတဲ့ထွက်ပြေးသွားတဲ့ခါကျတော့ဟိုးအဲ့ဒီတော်ထဲမှာဟိုစင်ရဲသားထင်းနေပါလေခုအမဲဒီပါလေလိုက်တဲ့ဟိုကြီးတော်သားလေးတယောက်နဲ့တွေ့တယ်တဲ့အဲ့ကြီးတော်သားလေးနဲ့မတွေ့ခင်မှာအဲ့တော်ထဲမှာမင်းသမီးလေးကတယောက်တည်းကြောက်ကလည်းကြောက်အာဘိုက်ကလည်းစားတောက်ဆရာရေရလည်းမရှိအဲ့လိုဖြစ်နေတော့မှာကြားကြီးကောင်လို့ဝိုးတွေ့တယ်တဲ့အဲ့ကြားကြီးကအာမင်းသမီးလေးကိုတွေ့တော့အဲ့မင်းသမီးလေးကဟော်ခုတ်အုပ်ဖို့ကြိုးစားတာလေအာအဲ့ဒီချိန်မှာခုနတော်ဝင်သားလေးကလေအာဒါကြီးထုတ်ပြီးတော့အဲ့ကြားကြီးနဲ့နှစ်ပန်းလုံးအာအတအာကြားကြီးကတ်အာကြာရလက်တဲ့နကောပွားရက်ကတ်အတော်ရသားလေးနဘာနေလုံးနေတော့ဒါနဲ့ဇွတ်ထိုးတာလိုက်တဲ့ခါကျတော့ကြာတေးသွားဟောတဲ့အဲကြာရတေးသွားခါကျတော့မင်းသမီးလေးကအဲ့ဒီတော်ရင်းသားလေးကိုကျေးဇူးလဲတင်းတဲ့အဲနောက်ကခါကျတော့အဲ့တော်ရင်းသားလေးနဲ့မင်းသမီးလေးကတော်ထဲမှာရှောက်လဲအာမင်းသမီးလေးကတော်ထဲမှာဆိုပြောတဲ့တေးမင်းတကပန်းလေးတွေကိုတော်ရင်းသားလေးကိုကူးခိုင်းလိုက်အာပန်းလေးတွေပန်းလိုက်ဆောက်လိုက်တော်ရရတတိလေးတွေရှောက်စားလိုက်တယ်သူတို့နှစ်ယောက်အဲ့တော်ထဲမှာရှောက်လေပြီးတော့မင်းသမီးလေးကအဲ့တော်ထဲမှာပျော်နေတယ်တဲ့သူတို့နှစ်ယောက်အဲ့လိုတယောက်တယောက်ပျော်ပြီးတော့မင်းသမီးလေးကလည်းအဲ့တော်ရင်းသားလေးကိုတန်ရောတင်ဖြစ်ပြီးတော့တော်ရင်းသားလေးကမခွဲနဲ့မခွာနဲ့ဖြစ်နေတယ်တဲ့အဲ့လိုနဲ့အဲ့ဒီမင်းသမီးလေးနဲ့တော်ရင်းသားလေးနေရလေဟိုတယောက်တယောက်တန်ရောစင်ဖြစ်ပြီးရမ်းပျော်နေကြတဲ့အချိန်မှာပဲတဲ့တနေ့ကျတော့အဲ့မင်းသမီးလေးကိုလိုက်ရှာနေလေโอ้นั่นเหรอเนี่ยสิทธิ์ดีเยี่ยมดิเหมียวยีนนี่ซีเนเนี่ยเมนทมิโลไล่ชาเองเนี่ยเมนทมิเนี่ยไอ้ดอดรุนดาเลยตุ่ยว้าเลยเนี่ยตุ่ยว้าได้คาจ้ะတော့ไอ้นั้นนวลเนี่ยอมูยีมั้ยยาเนี่ยดิไอ้เมนทมิเนี่ยนั่นเนาะเปลี่ยนไล่แค่ဆိုเมนทมิเนี่ยก็เลยโหดอดรุนดาเนี่ยไม่ควรน่ะเนาะไม่ไล่ชินอูก็ดันไม่อยากอูဆိုอติงซวยขอว้าได้คาจ้ะတော့เมนทมิเนี่ยนั้นเหรอเลยโหงูပြီးတော့ป่าว้าเลยไอ้เฉยมาดอดรุนดาเนี่ยก็เลยโหตอเดมาเตียวစိတ်မကောင်းဖြစ်ပြီးတော့ကြောင်ရည်တယ်ဟေးဆက်ပါလို့ရအောင်ဒီနေ့မှာဒါမျိုးနဲ့တော့ဒီခါနဲ့ဟောခရခရခရကျိုးကျိုးတော်လေးတော်လေးတာခလေးချော့တိကအောင်ကြည့်နေတာဟုတ်ပါရဲ့ရှီးတော်လေးတော်လေးဘာဒီမှာအငယ်ဆုံးခလေးလိုနေတာခလေးလုံးနေလို့ခလေးပြန်ထိန်နေရတယ်အဲ့ဒါသဘောကျလို့ချောင်းနေတာတင်းတင်းတိကွယ်ငါသားလေးအခုလို့စိတ်ရှည်မယ်အခုလို့တိခန့်နိုင်လိမ့်မယ်လို့ဘယ်တုန်းကမှမညှို့လင့်ခဲ့ဘူးသမီးလေးနဲ့ကြာလို့တိခန့်နိုင်ရှာသားပဲတော်လေးတို့မိသားစုကျေးဇူးလက်တင်ပါတယ်ဗျာဒီလိုမိသားစုမျိုးရောက်လာတာသူ့အတွက်အားကြီးကံကောင်းပါလားอ๋อအခုလိုရောက်လာရဲဆိုတာဘဝဘဝအကျိုးအကြောင်းကြီးရှိရောက်လာတာပေါ့ခဲ့ဟုတ်ပါတယ်ကိုကြီးอ่ะကိုကြီးတို့မိသားစုနဲ့ကျွန်တော်တို့မိသားစုကလေရှေ့ဘဝရေစဲကြောက်ဝင်ထင်တယ်เนาะဟုတ်ကဲ့ရေစဲတင်ပဲကမယ်ဖူးစာပဲဟုတ်တယ်အဖူးစာလဲအန်ဒီပထန်းစက်ပထန်းစက်ပထန်းစက်ညီမဟာမြတ်ပထန်းနေပထန်းနေလုံမနေနဲ့မင်းတို့အလုပ်မင်းတို့နားမလဲဘူးလားနားလဲဟုတ်တယ်လေတအိမ်လုံးတန့်ရှည်ပြီးတော့ပြောင်းနေတာပဲတောက်ပြောင်းနေတာပဲငါအခန်းကြံနေတယ်လေအဲ့ဒါဒိုးလေးအိတ်ကြီးလေးလေအခုငါအိမ်ရနိုးလာပြီသွားအခန်းနဲ့တန့်ရှည်သွားပြီလုတ်ကြည့်ကြကောင်းပါပြီမင်းမလုပ်ပါနဲ့ငါအခန်းတန့်ရှည်တော့မင်းထမိန်ချော့ဟင်ဒိုးလေးခဏပဲတက်ရှိအားလုံးလို့လေရောင်းစားမယ်ကြည်စားကြည်စားကိုယ်တော်ကိုယ်တော်လိုချင်လို့ရှော်မလို့ရှော်ဟုတ်ကဲ့ဟုတ်ကဲ့ဒီကောင်းနေကလေးတွေတော့ပြောမကောင်းဘူးအိပ်ပျော်နေတာမင်းကိုချီတို့လည်းညောင်းနေတော့မှာပဲဆက်ကညပြောမနေနဲ့လေဟိုမှာဘလောက်အားနာစရာကောင်းလဲလွှဲပေးနေတာသွားမင်းသွားလွှဲပေးလိုက်ဟုတ်ကဲ့ဒေါ်လေးရတော့လေဟုတ်ကဲ့သမီးလေးအမြန်ကိုနေကောင်းစေခြင်းဟုတ်ကဲ
白龙啊，没买呀，咋了？哎呀，你把小妹没不吧了？冇哩，我过去也没呀，你没买嘞，都当没买上，就直接在上面收住了，真假的啦？我给你打，不用买那么多呀，看咩呀？嘿，看下别呀，我见到你没打哩，过去呢没水哩，俺就没弄啥的，没水水嘞，没别的事干，我们彪呢，干里面冇，哎呀，说都没啥宝，好的，蛮好的嘞。嘿，看下把事干彪了，我都没啥路彪了哩。嘿个，别，没把你烧彪呢。但俺都爱得哩，我阳光啊，阳光啊，对吧？每天俺们嘞没水做，龙王冇弄，每天没多人搞个，对吧？最了嘛，都欧洲来的。啊，对，哎，对彪，喏，对的宝宝，俺啥我没比的喏，爹来没来的喏。出来有的空空家来嘛，出路。为了偷卡呗，瓜。
ကိုရရနေကိုထွက်လာတော့ခိုးကြောင်ခိုးရတယ်အိမ်အောင်ကြာနာကြာနာသူ့ဘာကတခါတည်းတာယူထားလိုက်ဟာကိုဘာလို့ဘလို့စကားတွေပြောနေရလဲဗျာဟုတ်သားပဲကောင်းမလေးကမင်းမင်းနဲ့ဖူးတာပဲမှန်လို့ဒီအိမ်ကိုဆက်ဆက်မြဲမြဲရောက်လာတာဟုတ်တယ်ပြီးတော့မင်းမှမင်းဖြစ်နေတာလေကိုဖြူဟာအဲ့လိုစကားကျွန်တော်မပြောစမ်းပါနဲ့ဗျာအထူးသဖြင့်ကျွန်တော်နဲ့လာပြီးပတ်သက်တဲ့မိန်းကလေးတန်းကံကောင်းကြတာမဟုတ်ဘူးဗျာကိုကျွန်တော်ကြောင့်သူ့ကိုတခုခုမဖြစ်စေချင်ဘူးညာအဲ့လိုစကားမပြောကြပါနဲ့ဟဲ့တော့မင်းအဲ့လိုတော့စိတ်ကအစွဲမကြီးနဲ့ဒီကွာตูเลตุกุโตกันရှိပါသေးတယ်กว่าအပြည့်ရှိရနေအောင်လေအပြည့်ပြချင်းတူချင်းမတူမှာဗောအဲ့ဒါလေစဉ်းစားအောင်ดิဟုတ်တယ်ဘာပဲဖြစ်ဖြစ်ဗျာကျွန်တော်ကိုကျွန်တော်ကိုမယုံတာအဲ့တော့အဲ့လိုစကားမျိုးပြောကြပါလားသွားမလားမင်းမလို့လားမင်းမလို့လားပြောတာမင်းမလို့လားလေအော်ငါ့ကိုပဲသွားလို့လဲလို့မျိုးမျိုးကိုမေးမလို့သူကလည်းဟိုမျိုးမျိုးဗိုက်စာပြီးလားလို့မေးမလို့အခုလို့ညကအရန်လိုက်တည်တာပဲနော်ဩအလိုက်တည်ရမှာဗောကိုတို့ကအင်ရှင်နေလေဟိုအင်ရှင်ဆိုတာဧည့်တယ်ပုံမှာဟိုတာဝန်ကြီးရတယ်မလားဧည့်ဝန်ကြီးရတယ်မလားအဲ့ဒါကြောင့်ဟာတကယ်ဧည့်ဝန်ကြီးတဲ့နေရာမှာကို့ဘယ်သူမှမမေးဘူးဟဲ့အဲ့ဒါကိုတကယ်လက်တွေ့သိချင်းကိုနဲ့လိုက်ခဲ့ဘယ်လိုလိုက်ရမှာလဲကောင်ရုပ်ပုံချမ်းကောင်ရုပ်ချင်းမယ်လေဟာဟာမင်းရဲ့လေမင်းသူ့နွားလို့ပြောအမေမင်းနွားလားမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးနွားမဟုတ်ဘူးနွားမဟုတ်ဘူးဘာနော်ဟုတ်လေဟိုအဲ့ကောင်ရုပ်ပုံမင်းနားပါလေဟိုအတုပ်ဆိုင်ရှိတယ်အဲ့ဒီအတုပ်ဆိုင်အတုပ်ကအရန်ကောင်းတယ်စားချင်လိုက်ခဲလိုက်ဖို့ဝင်မယ်နော်ဟုတ်ကဲ့ကဲကျွန်မအတုပ်ဆိုင်ကြိုက်တယ်အဲ့အတုပ်ကြိုက်လိုက်ခဲ့လေဟုတ်ကဲ့လေကြိုက်လိုက်ခဲ့တော့အောင်နှုတ်လိုက်စားအတုပ်လေမျိုးမျိုးဒီကောင်စကားကိုနားမကြအောင်လေတိလားဟုတ်ကဲ့အဲ့ဒီအတုပ်ဘယ်လောက်ကောင်းလဲမကောင်းလဲဆိုတော့ဒီကောင်အသားကြီးသားကြီးလိုက်တော့ဘာဆိုင်လို့လဲအတုပ်နဲ့အသားနဲ့ဘာဆိုင်လို့ဟာဆိုင်တာဗောအဲ့ဒီအတုပ်ဆိုင်ကလေငတ်ကြိုက်ရန်တုံးလားအဲ့ဒီတော့ဒီကောင်တော့ဆိုင်နဲ့အသားကြီးကဒီလိုမဲသွားတာအသားကြီးအဲ့လိုကြီးလည်းမမဲချင်ဘူးငံပြိုင်ဆိုင်တော့ဝက်ချံပုံမှန်နဲ့ကြားတယ်ဆိုမလိုက်ွားနဲ့ပေါ့ဘာမှမဆိုင်ပါဘူးမျိုးမျိုးရယ်ငံပြိုင်ဆိုင်ကအသားမဲလူတွေအကုန်လုံးအသားတွေမဲကုန်မှာပေါ့ငံပြိုင်နဲ့လွတ်တက်လူဘယ်သူရှိလို့လဲပြောပါအဲ့ဒါလည်းဟုတ်သားပဲမျိုးမျိုးကသူလည်းဆက်သွားမလို့လားတော့စားကြတယ်ဟာမလုံးလိုက်လိုက်လားဟာကျွန်တော်လည်းဟုတ်မျိုးမျိုးကိုလည်းမလိုက်သွားနဲ့မျိုးမျိုးကိုတိကွာပြဿနာတက်မယ်နော်ဟုတ်တယ်တို့အကူရမကြိုက်အားအားကြမို့ဟိုမျိုးမျိုးကအတုပ်အရန်စားကျင်တယ်ဟိုတော့ဝယ်ပြီဟဲ့တော့ဝယ်ပြရမယ်ဟုတ်တယ်တော့ဝယ်ပြလိုက်မင်းကကောင်းနေပြောတာမင်းတော့ဝယ်ပြလိုက်မျိုးမျိုးနဲ့ငါလေးကကော်ဖီတောင်းရင်းစောင့်နေမယ်နော်အဲ့ဆိုမင်းမလိုက်ခဲ့မဆဲတော့ငါလည်းမလိုက်မင်းကျွေးမယ်ပြောတာမင်းတော့ဝယ်ပေါ့ဟိုအတုပ်တွေအများကြီးဝယ်ရမှာလေငါမနိုင်ဘူးအပူပြောနေအပူပြောမင်းအတုပ်ကဘာလဲလက်တစည်းသာဝယ်အောင်တပတ်စာလေဘာလို့တပတ်စာလဲမင်းတထုံတထုံတော့ဝယ်သွားမသွားဘူးကွာအဲ့ဒါဆိုမရဘူးကွာသွားစားကြည့်ပါမတော့ဝယ်ပြပါမဟုတ်ဘူးလေလိုက်ခဲ့ဟဲ့ဟာဟုတ်ပါဘူးနော်ဒီမှာဘာလုပ်နေကြအတုပ်လားဟမ်အတုပ်ပါဘူးဒီကိုညောက်ကလေအရန်သဘောကောင်းတာပဲတလားဟုတ်ပါလိမ့်မယ်ဟမ်ဘာရီမြတ်သဘောကောင်းနေကြဟမ်ဒီလိုကခဏဒီလိုကဟုတ်တယ်ဟိုကလေဟိုပေါ့ပေါ့စုပေါ့ပေါ့စုပေါ့ပေါ့စုကကျွန်တော်တို့အိမ်ကိုရုတ်တရက်ကြီးရောက်လာတာဆိုတော့ तू ကဘာကြောင့်ဒီကွေနာကိုခံစားနေရတာလဲဆိုတော့တိတိသူ့ကိုမင်းနေဟုတ်ပါလေဟုတ်တယ်ဟုတ်ပါလေဟောညီမလေးကလည်းဘာမဟုတ်ရမှာလဲဖုံးကွယ်စားမဟုတ်တော့ဖုံးမကွယ်စားမှနဲ့ပြောပြရမှာဟုတ်လားအကိုကြီးပြောပြလိုက်ပါဟုတ်ပြောပါဦးဟုတ်ကဲ့ပြောပြပါမယ်ဟုတ်ကဲ့ဟုတ်ကဲ့ဗျာကိုခင်ဗျားတို့ဒီပေါ့ပေါ့စုပ်ကျန်ညံမလေးပေါ့ဗျာဟုတ်ကဲ့ तू ကသူ့ရဲ့ဝေဒနာမွေးရပါဝေဒနာမဟုတ်ဘူးဗျာ तू ရဲ့အကြောင်းကတငယ်ချင်းနေနဲ့ပျော်ပွဲစားထူရင်ကားအက်ဆီဒင့်ဖြစ်ပြီးတော့ဒီဝေဒနာဆက်ရတာပဲဗျာဟာအဲတနစ်ကျော်နှစ်နှစ်လောက်တော့ရှိပြီပေါ့ဗျာဟုတ်ဟုတ်ကဲ့ဆရာကျွန်တော်ညီမလေးရဲ့အခြေအနေတိကျစေဆရာ तू ရဲ့အခြေအနေကတော့အရင်ကနဲ့စာရအတော်လေးတိုးတက်လာပါပြီ तू အတွက်လိုအပ်တဲ့ကုသမှုတွေကိုကျွန်တော်တို့ဘက်ကလုပ်ပြီးတယ်လို့
ခင်ဗျားတို့ဘက်ကလည်းသူ့ကိုဆေးကိုအချိန်မှမှတိုက်ပြီးတာတွေဟုတ်เนาะသူ့ကိုဘယူးတဆိုင်ပြုစုပြီးတာတွေကြောင့်သူ့ရဲ့အခြေအနေကတိုးတက်လာကြီးဖြစ်ပါတယ်ဆရာကျွန်တော်တို့ကလေလေကျွန်တော်တို့ညီမလေးကိုအရေးတကြီးကြီးနဲ့ကူးဆိုင်တာပါပြီးတော့သူခံစားနေရတဲ့ဝေဒနာဒုက္ခကြီးကလည်းလွမြောက်စေချင်လာပါတယ်ဆရာရဲ့သိမကြတော့ပါဘူးဗျာခင်ဗျားတို့ရဲ့ဆန္ဒတွေပြီးဝလာမှာပါသူ့ရဲ့စိတ်တွေကလည်းပဲပုံမှန်ဒီမှာပြန်ဖြစ်လာပါတယ်အခုလိုကြားရတာဝမ်းသာပါဆရာရပါညီမလေးကိုလေစေနာရှိထားပြီးတော့ဂူဒစ်ဆိုင်ကုသပြီးတဲ့ဆရာတို့ရဲ့ကျေးဇူးကိုကျွန်တော်တို့မမေ့ပါဘူးဆရာညပါတယ်ဗျာဒါကျွန်တော်တို့ရဲ့ဝတ္တရားပါကဲကောင်တာမှာလိုအပ်တဲ့ဆေးတွေယူပြီးတော့ခင်ဗျားညီမတွေရဲ့အနောက်တိုက်သွားလိုက်ပါโอเคဟုတ်ပါဘူးစိတ်မကောင်းစရာလေဗျာဘောပေါ့ဆိုမှာဒီလိုဝေဒနာမျိုးရှိတာသိရတာနဲ့ကိုကြီးတို့ကဒီချက်ပုံယူဆိုင်တင်တာပါမှန်တာပေါ့ဗျာနော်ဟုတ်ဒါတော့နော်ဒါတော့ကျွန်တော်တို့အိမ်လိုမျိုးရောက်လာလို့တခြားမကောင်းတဲ့နေရာကြောက်ပါလားဘယ်လိုဆိုမလို့ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်အခြေအနေပို့ဆိုးပါမှန်ပါတယ်ဗျာကျွန်တော်တို့ဘက်ကပေါ့လျော့သွားတာလည်းပါပါတယ်မှန်ပါတယ်ဗျာမှန်လိုက်ကမှန်လိုက်တာဟုတ်ပါတယ်ဟိုကျမတို့ညီမလေးကလေဟိုအမြဲတမ်းဝေဒနာခံစားနေရမှာမဟုတ်ပါဘူးဟိုကောင်းတဲ့ခါလေးရှိရဆိုးတဲ့ခါလေးရှိပါတယ်အာကျမတို့နည်းနည်းလေးဟိုတတိလစ်သွားခါအဲ့လိုဖြစ်သွားတာဟုတ်ပါတယ်ကျမညီမလေးစောက်ချလာတယ်အကုန်လုံးမိသားစုရပါတယ်ရပါတယ်ရပါတယ်ဒီစားမရှိပါဘူးရပါတယ်လိုအပ်တာရှိပြောပါဟုတ်ကဲ့ဟိုကိုကိုခါစတော့သားဝယ်တော့လေဟဲ့အေးဟာဘာလို့မလီနင်းအောင်ပဲပြန်ခိုင်းနေရသေးလားအားရပါတယ်အားမနာပါနဲ့ဟိုကောက်ရိုးပုံတာနဲ့ကောက်ရိုးပုံဟဲ့ကောက်ကောက်ရိုးနေတုတ်တာလားဟာမပေါ်ရမပေါ်ဘူးကောက်ရိုးတုတ်တာမဟုတ်ပါဘူးကောက်ရိုးဆွဲတုတ်တာကောက်ရိုးကဒီကောင်စားတာသူလူလူစားလို့လေရံပြစ်နေတာဟာရှောက်ကောလားမင်းကကောက်ရိုးစားတယ်ဟုတ်တယ်အားမပေါ်ဘူးဟာဘယ်လိုဆိုကောက်ပြီးကော်ဖီကော်ဖီအော်ဟုတ်သားပဲကော်ဖီညော်တာလားကော်ဖီဟိုကောက်ရိုးတွေပြင်ထားတယ်ဟဲ့ကောက်ကော်ဖီတွေကော်ဖီကောက်ဆွဲတွေဟုတ်တော့ဆိုကြည့်ကောက်ရုံးမပါဘူးမပါဘူးကောက်ရုံးမပါဘူးကောက်ရုံးမပါဘူးဆက်ကြပါဆက်ကြပါချင်းငန်းဆက်နာဟုတ်ကဲ့ဗရိတ်ပါဗရိတ်ပါဟုတ်ကဲ့ဆက်တော့ပါဟဲ့ဟဲ့ပါပါပါလေတာတာတာဟုတ်လာအောင်လေးပြလေးလေးပြလေးလူရင်လို့လားအာဖမ်းပေးမယ်လေးပြဖမ်းပေးမယ်မဟုတ်ချာအဲ့ဒါဟုတ်အဲ့ဒါလေကိုချူတို့အရင်ဧည့်တယ်ဧည့်တယ်ဆရာရဲ့ဟာတိတယ်ငါမိတ်ဆွေရဲ့ဧည့်တယ်ငါဧည့်ခံမှာပေါ့ငါဧည့်ဝတ်ကြည့်အောင်နေလိပ်ပြလူချင်းနော်ဖမ်းပေးမယ်လားလိပ်ပြဖမ်းပေးမယ်ဖမ်းရတယ်ဖမ်းပါတော့ဟာပို့တော့မိတ်ဆွေမင်းကိုချင်းစာထမ်းအောင်လို့အခွင့်အရေးခုမှပဲရတော့တယ်ပို့တော့ဖမ်းရတယ်မင်းတို့မရှောက်မှနဲ့တော့ဒီမင်းကလေးကပုံမှန်မင်းကလေးမဟုတ်မင်းတို့အပြစ်ပို့ကြည့်သွားမယ်အခုချိန်ချင်းလွတ်လိုက်သူကလိပ်ပြာလေးတွေလိုချင်လို့တဲ့ငါလိပ်ပြာလေးတွေရှိနေခေါ်ဝိုင်ဖမ်းပေးမလို့ပြေးလိုက်ပါဟာဆက်ဆက်ဆက်မေးဝေးဟာဟုတ်ပါဟဲ့ဟဲ့ငါမပေါ့ဘာသောဘာသောဘာသောပြေးသမကွာငါတော့မပြောပါနဲ့ကွာမပြေးသောပါနဲ့ကွာမသောပါနဲ့ကွာယောယောဘာသောရစကားမှာရှင်းရတော့မယ်ဗျာအခုပါသွားပြီဟဲ့ဒီစကားဒီမှာပြောရမှာလားသူ့တိုက်ရဲ့သူကခံမဲသူ့ပြင်းနဲ့သူခံမဲတယ်မင်းပြောနေစက်ပြထားတာဟဲ့မင်းဒီရရလားဘာစားကြည့်အောင်ဆက်မနေဘောဆောဘောဆောဒီရရပြီလားမနေမနေ
ตุ๊ขันษาเนี่ยได้เสยยอกาเวนาไต่ๆใส่ใจแม้เปี่ยวขึ้นตัวบาบีลูนาด้วยกันกลางน่ะกะตุ๊น้ํามาชื่อนี่แหละดูนี่กะตุ๊เยเวนาผู้ซอซอซิติตีบีโยคากู้ได้เฉยมากะยุตะใส่เนี่ยปิสุปีดาจองเยลูนาโหตองอยู่กุตะปีได้เสียฤาก็ตีๆชาๆจ่ํามาปีดาเยนอกตะคูกะลูนาหาตุ๊ขันษาเนี่ยได้เวนาเนี่ยปัดเตลูกูจี้กုံตัวบีลูกเปียวรู้ย่าดาบ่ยา ตู้มาชื่อเนี่ยสิทธิ์เวนายอกาหากูเฉยมาชิชิเล่นๆเปี่ยวเปลี่ยนตัวไปครับครับเสียโหถ้าสุจุนุญมาเลยกูเปลี่ยนขอต้องเลยอย่างเงี้ยเสียรอๆเสร็จแล้วตู้ดีมาไว้ขณะอนาอยู่ค่ายไปกองมาเฮ้ยว่าอะไรอ่ะโหอาจารย์อยู่ขณะนี้ก็สร้างจิตได้กองมาทีนี้ เนี่ยแม่ป่ะลงกิจสาชีอะไลมลาไหนเนี่ยจองเนี่ยโดลีโหเลยเจื้อตินเนี่ยจองแท้มาสายยีพี่แล้วเราต้องมาไกลครับเจื้อติมาแล้วกวยลูกเสียเสียทุกข์ป่ะโดลีเนี่ยกูเจอตะมี้โหสร้างๆทาแล้วด้วยตะมี้เจื้อยังจะมาอย่างงูยาวเลยเนี่ยตะมี้โหเอ๋ยไว้แก่บ่าวตะมี้เปลี่ยนพี่แล้วเอ๋ยกวยปิ๊ดไปอ่ะสิย่าว่าแล้วตะมี้นี่แหละตะมี้นี่คือโหลจ้างๆมามาอยู่อ่ะล่ะกูเว้ย ตอนนี้เราบ้าแล้วอ่ะตะมีเลยโหยังงงยังไม่รู้เลยจำไม่อยู่ไปอยู่ใส่เนาะเมนูอะไรกูจะมาดูสั่งเฉพาะโอเคครับสั่งเฉพาะตาตะมีเลยสั่งเยอะเลยบอสอ ใช่ไหมคุณชื่ออาเซียนเป็นคนเข้ามาบอสคุณอยากอะไรซ่าๆอย่างนี้ใส่ผมเนาะคุณอาลูคุณรู้สึกอยู่แล้วเลยเจเนสเวเลยก็ยังได้ทำงานคุณนี่ฉันรู้ทุกคนเปรียบอย่างนี้ยังคงอยากตัวเองฉันรู้ไม่ได้สูรไม่มีตัวบ้านเลยเนาะเฮ้ยไม่บ้าเลยนะฉันนั่งอยู่มาเลยเจ้าชินเลย ทีมีตาสุตริยาเลยป่ะอมีบ่ทีรู้บ่ใช่ฉันรู้ว่าแหละมันไม่รู้มีตาสุอเมยยันตริยานี่ทีมีตาสุอาลุทีมีตะตะลุไม่รู้ย่าละมาบ่ป่าวทีมีนี่บ่ก้าวผิดแก่ว่ากายะกันโหสิกันมโนกันเนี่ยเพม้ามีแก่ล่ะสิทีมีโหขึ้นไปจ๋ามาเนาะอย่าบ่ได้ตะมีเลย ดอลลี่ลูกอ่ะตะมี้โหกูตะมี้ตาลูกอ๋อตะหาแก่ดาหมดตะมี้เลยมาบ่เสียละไม่ใช่ป่ะอ๋อกูชื่อลูกเมตตาสุชาโนนามเนี่ยโหจมัดเหมือนนี่บ่แม่ก็ว่าสุดก็จุษาอยู่ตาแล้วจุษานะจ้องเลยตั้วลามา
ခီးရဝေးတော့လေခွင့်ပြုပါဦးနော်ကောင်းပါပြီကွယ်ကောင်းပါတို့ရဲ့တို့ဒီတော့မှာနော်ကောင်းပြီတင်